အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကြော်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ဖူလျှို့ဝှက်စမ်းကြဲအတန်ထွက်ဇာလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာမကြီးဒဂုံခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှတ်တမ်းဝတ္ထုတို့မောင်းချုပ်များရဲ့ကမှန်စီခေါင်းကြီးဆိုရဲပရာလောကဝတ္ထုဇာလံလေးပဲဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးနော်။ကျွန်တော်ကကျေးဇူးရှင်ဆရာကြီးနဲ့အတူမတရာမြို့ကိုလိုက်ပါလာခဲ့တာဟာ2လကျော်3လနီးပါးများရှိလာခဲ့ပါပြီ။ထို2လ3လအတွင်းမှာပဲအထက်ခါကရေးသားခဲ့တဲ့အတိုင်းမတရာမြို့ဆရာကြီးဥပထားရဲ့နေအိမ်မှာတဲခုတ်ရင်းနဲ့၎င်းဆရာကြီးဥပထားရဲ့ညီဥပကျော်ယခုယဟန်ဘဝဘွဲ့အမိဥကုတလရဲ့ဝေဒနာကို၎င်းမြို့သူကြီးဟောင်းဥအောင်ပန်းရဲ့တူမောင်ပတ်သက်ရဲ့ကိစ္စကို၎င်းစောင့်ရှောက်ကူမခြင်းဖြင့်အချိန်ကုန်ခဲ့ရာတနေ့တနိုင်မှာတော့အင်းရှင်စေကြီးဥပထွားနဲ့အေးကြီးကတော်ဒေါ်သက်စုတို့ဟာဥပုံနေဖြစ်တာမို့ဥကုတလသတင်းသုံးနေထိုင်နေပြတ်သက်ကြီးကြောင်းတိုက်ကိုဥပုံဆောင်တရားနာလိုက်ပါရန်အတွက်အတန်တန်ခေါ်ရမှုလဲကျွန်တော်နဲ့ဆရာကြီးတို့ဟာစေကြီးလင်မယားနဲ့အတူပြတ်သက်ကြီးကြောင်းတိုက်ကိုလိုက်သွားကြပါလေထိုကြောင့်လိုက်မှာမကြာမီကမှယဟန်ခံနဲ့ဥပထွားရဲ့ညီဥပကြွားခေါ်ယဟန်တော်ဥကုတလနဲ့တကွာကြောင်းနိုင်ဖုန်ကြီးဥနန္ဒဝန္တတိုက်အုပ်ဖုန်ကြီးဥပညာတာမိတို့နဲ့ဆရာကြီးရောကျွန်တော်ပါဇေဝပယောကအကြောင်းများကိုနှီးနှောပြောဆိုလျက်များစွာစကားလက်ဆောင်ဝင်လျက်ရှိပါတယ်ထိုတိုက်အုပ်ဖုန်ကြီးဥပညာတာမိဟာဇေဝလောက်သာရှိတဲ့ဖုန်တော်ကြီးတစ်ပါးဖြစ်ပေမဲ့လည်းတရားဟောကောင်းတဲ့ကိုလိုတစ်ပါးဖြစ်လို့တော့တကားတကားမများရဲ့အထူးကြည်ညိုလေးစားခြင်းခံရပြီးလက်လာပအလှူတန်းရှင်လန်းသောပုဂ္ဂိုလ်တူဖြစ်ပြီးကြောင်းနိုင်ဖုန်ကြီးဥနန္ဒဝန္တကတော့ဝါရော90ကျော်ရှိလျက်တတ်တော်90ကျော်ဦးမင်းရင်ရော်တဲ့ယဟန်ဦးကြီးတပါဖြစ်ရှာပါတယ်။ဥပထွားတို့နင်းကရင်းနှီးတဲ့တကားလည်းဖြစ်တဲ့အတွက်ဆရာကြီးနဲ့ကျွန်တော်တို့ပါလာတာကလည်းတချောင်းလို့ကြောင်းလောကီလောကုတ္တရာအကြောင်းများဆေးဝါးပယောကအကြောင်းများစ၍မေတ္တန်သမျှမေးပြောတန်သမျှပြောဟောလျက်ရှိရာဆရာတော်ကြီးဟာဦးမင်းရှာတာမူကောင်းတုံတုံလေတုံတုံနဲ့စကားကိုကြိုးစားပြောရရှာတဲ့အတွက်ကျွန်တော်မှာတနာကယူနာပင်တက်မိပါတယ်မြို့တွေကနေဥပုပ်ဆောင်ရန်လာကြတဲ့သူတွေဟာလည်းထိုနေ့အဖို့အတော်ကလေးများပြားပြီးစေနိုင်အချိန်မှာပြိတက်များဇေယထဲ၌ပြည့်နေပြီဖြစ်လို့ဥပညာသားမိလေဥပုပ်တယ်များကိုတရားအနည်းငယ်ဟောပြောပြီးကျွန်တော်တို့နဲ့အတူကျောင်းပေါ်ကိုပြန်တက်ခဲ့ပြီးတဲ့နောက်မှာမကြမီပဲကျွန်တော်နဲ့တကွာအခြားဥပုပ်တယ်တစုတို့လည်းနေ့လယ်စာစားတော့ကြပါတယ်ပြီးတဲ့နောက်တော့အချို့လည်းအလျားမောက်၍အိတ်သူအိတ်တကြိတ်ကြိတ်စကားပြောသူပြောတိတ်ဆိတ်ရမှာပရိစိတ်သူကစိတ်ကမ္မထန်းစာအုပ်ဖတ်နေသူကဖတ်နေကိုစီကိုငှစိတ်ငြိမ်ရာကိုကတ်ကြပါတယ်။ចောင်းတိုက်ကြီးဟာလည်းဥယင်ပန်းမှန်ရေကန်းရေတွင်းကဆလို့ဇရက်တစောင်းចောင်းပေါင်းများစွာရှိလျာအချို့နေရာတွင်လည်းတစ်ကြီးဝါပင်ကြီးတို့နဲ့အုံဆိုင်ဝေစာပြီးတာယာအေးမြတဲ့အရင်နဲ့ပြည့်စုံလှပါတယ်။ဆရာတော်ကြီးကမ္မထန်းဝင်တဲ့အုပ်ကူကြီးတို့ခုလည်းတစ်ပင်ကြီးတို့ရဲ့အောက်မှာနေပြောင်မထိုးပဲရှိပါတယ်။ထို့အချိန်မှာကျေးဇူးရှင်ဆရာကြီးကကျောင်းအောင်မှာဆရာတော်ကြီးဥနန္ဒဝန္တစရှိသူတို့နဲ့စကားကောင်းလျက်ရှိနေစဉ်ဇေယကြီးဥပထွားတို့လင်မယားဟာလည်းဆရာတော်ကြီးနဲ့ဆရာကြီးတို့ပြောပြတဲ့တရားတွေကိုနားဆိုင်လျက်ရှိကြပါတယ်။ကျွန်တော်နဲ့ဥကုတလတိုက်အုပ်ကိုတော်ကလေးဥပညာတာမိတို့ကတော့ကျောင်းဝင်းအတွင်ရှိဆရာတော်ကြီးကမ္မထမ်းယူတဲ့အုပ်ကူနဲ့ကြာမျိုးငါးပါးနဲ့ပြည့်စုံတဲ့ရေကန်အကြားရင်ကပ်ပင်များကာယံစိုက်ထားတဲ့မြေလက်ကလေးမှရှိတဲ့ကုပစ်ကလေးပေါ်ထိုင်ပြီးတော့ဆေးဝါးပယောကနဲ့ပတ်သက်တဲ့စကားတွေကိုပြောဆိုနှီးနှောလျက်ရှိကြပါတယ်။စကားစကားပြောပါများစကားတွေကဇာတိပြဆိုတဲ့အတိုင်းတိုက်ဥကူတော်ကလေးဥပညာတာမိဟာလောကုတ္တရာတရားမှာကျွမ်းကျင်သလောက်လောကီပညာမှာလည်းနှံ့ဆက်ပြီးဘဟုတုတအတော်ပြည့်စုံကြောင်းသိရှိရပါတယ်။ကျွန်တော်လည်းမန္တလေးချက်မြုပ်အစစ်ဖြစ်စီကမူမတရာမြုပ်ကိုတော့ယခုတစ်ခေါက်မျှသာဆရာကြီးရဲ့ဂုံကျေးဇူးနဲ့ရောက်လာသူဖြစ်ပါတယ်။ဒါကြောင့်လည်းရောက်လီယာမှာတစ်ပင်ဝါပင်ရေရင်ဆင့်ဆမ်းမှဆာလို့တာယာအုပ်ဆိုင်ညိုမိုင်းရီမောင်တောင်စင်တောင်တန်းပပွန်းတန်းကလွမ်းစရာကြည်နူးစရာကောင်းတဲ့အရက်ဖြစ်တဲ့အတွက်မြို့ရဲ့အခြေအမြင်နဲ့တကွာမျက်စိအာရုံမှာမြင်သမျှသောအရာတို့ကိုတစ်ခုမကျန်စုံစမ်းမေးမြန်းမိပါတော့တယ်။တိုက်ဥကူတော်ကလေးကလည်းမေးသမျှကိုစိတ်ကတီချာစိတ်ရှိစွာနဲ့ပြန်လည်ဖြေကြားရှာပါတယ်။မတရာမြို့ရဲ့ရာဇဝင်အထုပ်ပတ်တီကိုကြားသိတံတလောက်ကြားရတဲ့အခါတော့မတရာဆိုသောအမိဟာတိရိဓမ္မတောကမင်းကြီးကရေတွင်း8400ရေကန်8400ကျောင်းကံဖရာစသည်တို့ကို8400စီနဲ့အချားများမြောင်လှတဲ့မဟာကုတုတော်အပေါင်းမွေရော်ပြီးတားတော်သမီးတော်တို့လည်းသာသနာအမွေခံအိမ်မြန်ဆန်ရာယဟနာဘဝကိုရောက်ကြတော်လေ
နေရဆန်းကန်ဒီမှာညီစွန်းတဲ့အာယုံကြောင့်မျက်လာတဲ့ဘဝကိုတစ်ချိန်နဲ့ရောက်တင်လျက်ကနေစူတီကြတဲ့အခြားမဲဘဝမှာမတရာအရက်မှာအဟိတ်တရိဆန်ဘဝကြီးလှစွာသောဇပကြီးမွေကြီးဖြစ်နေတော်မူရှာတဲ့အတွက်သားတော်ရှင်မဟိန္ဒကိုတော်တိုင်ကြွရောက်ချေချွတ်တော်မူရာအရက်ဖြစ်ကြောင်းအမတ်ပေါင်းတရာလည်းထိုနေရာမှာမြို့ပြတီထောင်နေကြ၍အမတ်တရာမြို့ပြတီထောင်တာကိုအစွဲပြုပြီးတော့မတရာမြို့လို့တွင်တယ်လို့လည်းသိရှိရပါတယ်မတရာမြို့ရဲ့အရှိမြောက်ဘက်မှာဇပကြီးမွေကြီးကယဟန္နာကိုတရိဆန်လို့ပါဝခုခံပုံကံရနေရာဖြစ်ပြီးထိုတောင်ကိုယခုတိုင်မွေပုံကံတောင်လို့ခေါ်တွင်ကြောင်းဇပကြီးမွေကြီးဟာတမင်တရေရုံငယ်ဆတဲ့တရိဆန်တံတဝါများကိုဖန်ဆာဟတ်မြို့ပြီးတဲ့နောက်ဆက်ချင်းပြန်လို့အစာကျညက်အောင်တစ်ပင်ထက်ကနေအယိုးတွေကိုအန်ထုတ်ချရာကိုလည်းဆက်ချင်းတောင်ယခုကလာဇချင်းတောင်လို့ခေါ်ကြောင်းသိရပါတယ်ထိုတောင်မှရတဲ့အထီးကရကြောက်စလင်းတုံးတွေဟာအမရပူရမြို့မှာကြောက်တော်ကြီးဖရာဟုကျောက်ဖြူစင်းတော်ကြီးတစုဖြစ်ရှိပြီးမန္တလေးမြို့မန္တလေးတောင်ကြီးမှာလဲရတနာဘုံမြို့နန်းတီပိစမသင်္ဃာယနာတင်မင်းတုံမင်းကြီးတီထားကိုးကွယ်တော်မူတဲ့ကျောက်တော်ကြီးဖရာဟုကြီးမားသောကျောက်ဖြူရုပ်ပွားတော်ကြီးတစုဖြစ်ရှိကြောင်းတကိုးကြီးကျောက်စင်းတော်ကြီးများဖြစ်မိထိုကျောက်စလင်းတုံးကြီးများဟာစကြင်တောင်တွင်အခြားတာမန်ကျောက်တုံးကြီးများနဲ့မတူဘဲကြီးမားသောကျောက်ဖြာကြီးများမိုးရံကာစီလာလျက်တစိတ်တရေတာထူးခြားစွာတည်ရှိကြောင်းစသဖြင့်ကြားသိရပါသည်၎င်းမြို့ရဲ့အနောက်မြောက်ဘက်ရင်းရုံးမှာတော့မင်းမွေးတောင်မာလဲတောင်တို့အပြင်ရွှေတောင်ငွေတောင်ကတောင်ကြီးများနဲ့၎င်းရွှေတောင်ငွေတောင်နှလုံးကိုဝှေ့မယ်လို့ဟန့်ပြနေတဲ့ကြောက်နှတူရုပ်ကြီးဟာလည်းတောင်ကြီးကနေတောင်ကိုမျက်နှာပြည့်၍တည်ရှိကြောင်းထိုနွားရုပ်ကြီးရဲ့လက်ပင်မှာသုံးလွန်းတင်လိန်ထားတဲ့ကြောက်ဖြင့်ပြီးတဲ့ကျိုးတစ်ခုရှိကြောင်းထိုကျိုးဟာသုံးလွန်းရှိတဲ့အနက်နှလုံးဟာပြတ်နေပြီးတော့ပထမတလွန်းပြတ်စဉ်ကတော့ဘယ်ကာလမှပြတ်တယ်လို့ခံမှန်းမသိနိုင်ပေမဲ့ဒုတိယတလွန်ကတော့လွန်ခဲ့တဲ့နှစ်ပေါင်း20အစိတ်ခန့်ကပြတ်သွားကြောင်းထို့အခါကတောင်ငလင်းဟီမြေကြီးများတုံသွားတဲ့ကဲ့သို့သောအတန်ကြီးတစ်ခုဟာမတရာမြို့တစ်ခုလုံးတိမ့်တိမ့်ခါသွားမှုကြောင်းတိုက်စာရီရဲ့အဆိုအဖျင်းထိုကြောက်နွားယုတ်ကြီးကကျိုးသုံးလုံးစလုံးပြတ်တဲ့အခါအဆိုပါနွားယုတ်ကြီးကရွှေတောင်ငွေတောင်ခေါ်တောင်ကြီးများကိုတိုးဖွေဖြိုဖျက်လိုက်ပြီထို့အခါမှာတောင်အောက်မှာရှိတဲ့ရွှေငွေကြောက်တံပရများအမြောက်များပေါ်လာလျင်မိသူမဆိုသွားယူနိုင်ကြောင်းအချို့တိုက်ဆရာများလည်းကြံသောလွန်းကိုပြတ်အောင်ကြိုးစားခြင်းအခြားနည်းဖြင့်လိုက်တူးခြင်းပြုကြတော့လေမရနိုင်မဲ့ဒုက္ခရောက်ရတာပြန်ကြရကြအောင်ပြောပါတယ်စသည်တို့ကိုကြားရတဲ့အတွက်ကျွန်တော်လည်းတိုက်အုပ်ကူတော်ကလေးပြောသမျှကိုသဘောကျ၍မှတ်သားနေပြီးတော့မတရာမြို့အနီးနားတစ်ဝိုက်ရှိအတူးဆန်းအကြောင်းအရာများကိုကြားရတိုင်းအံ့ဩခြင်းမကအံ့ဩနေတဲ့အခါဥပစင်ကလေးကကျွန်တော်အံ့ဩတာကိုသဘောကျပြီးဒကာလေးကတဲမှတ်သားခြင်းနဲ့ဝါသနာရှိတာကိုအဲ့ဓာဒီထက်ကိုပူပြီးထူးဆန်းအံ့ဩစရာကောင်းတဲ့ကြောက်စရာကောင်းတဲ့အကြောင်းထူးတစ်ခုရှိသေးတယ်။အဲ့ဒီအကြောင်းကိုကြားရင်ဒကာလေးအများကြီးအံ့ဩမှာပဲ။ပြီးတော့ဒကာလေးတို့လုပ်တဲ့အလုပ်နဲ့ပတ်သက်ပြီးနန္နာဘဝအဆိုင်တရေတွေရဲ့အကြောင်းကလည်းပါသေးတယ်။ဒီလိုဆိုတဲ့အတွက်ကျွန်တော်လဲကြားကျင်လှပါတယ်ဥပစင်ရဲ့ထူးတဲ့အကြောင်းဆိုမှဖြင့်ကိုကို၌ကအလွန်ဝါသနာကြီးလို့အမင်းရှိတော်မူစမ်းပါ။ဒီလိုဝင်ပြီးထောက်ခံတော့တိုက်အုပ်ကိုတော်ကလေးလဲကုတ်ပစ်ပေါ်မှာဖြင်းချင်းသာရစွာတင်းပြင်းခွေထိုင်ပြီးအော်ဒီဆရာတော်ကြီးကမထမ်းဝင်တဲ့ကြောက်ကူကြီးထဲမှာထူးထူးဆန်းဆန်းကြည့်စရာပစ္စည်းတွေအများကြီးရှိတယ်။ဒီကူကြီးတဲ့ကိုလည်းဆရာတော်ကြီးကဥပစင်ကလွယ်ပြီးဘသူ့ကိုမှဝင်ခွင့်မပြုခဲ့ဘူးလေ။အမြဲတော့ကပ်ပြီးတော်ရဲကြီးလည်းဥပစင်လက်ကိုအပ်ထားတယ်။ဥပစင်လည်းဒီပစ္စည်းတွေဆရာတော်ဖះဘေးအရက်ကရပါတယ်လေလို့မေးတာပေါ့။ဒါနဲ့ရာဇဝင်အထုပ်ပတ်တီကိုဆရာတော်ကြီးကိုယ်တိုင်အမိန့်ရှိထားလို့သိရတာပဲ။ဘလို့ပစ္စည်းများလဲဥပစင်ရဲ့တပည့်တော်တို့လည်းကြီးခွင့်ရရင်ကြီးပြရစီ။အေးလေစကားဆုံးတော့ပြရတာပေါ့တကလေးရဲ့အဲ့ဒီပစ္စည်းရဲ့အထုပ်ပတ်တီကလေးကလည်းအတော်ထူးဆန်းတယ်ဒီတော့ဆရာတော်ကြီးကအမိန့်ရှိတဲ့အတိုင်းရေးရေးလေးလေးပြောပြရအောင်ပါပေါ့သို့ဆိုပြီးရှည်လျားစွာသောစကားတစ်ခုကိုပြောမယ်အလားပဲနေရာများပြင်ထိုင်ရင်ကျွန်တော်နဲ့ဥကုတလာတို့လည်းတိုက်အုပ်ကိုတော်လေးပြောမယ်စကားကိုမျှော်လင့်ကြည့်စွာနားဆိုင်လျက်ရှိပါတယ်ဒီလိုတကလေးရဲ့ဥပစင်တို့ဆရာတော်ကြီးဦးနန္ဒဝန္ဒဟာအခုတော့တက်တော်90ကျော်ပြီစေနှစ်သားတော်ကမိဘများရှင်ပြုတ်ပြီးတာမဏိအဖြစ်ချီးမြှင့်ရာကနေတခါတည်းလူဘွတ်ကြောင့်ကိုဆန့်စုပ်လို့ပြန်မကြည့်ပဲတာမဏိဘဝကပဲယဟန်ဘဝရောက်ပြီးတော့အခုအွယ်အထိငယ်ပြူယဟန်တော်ကြီးအဖြစ်နဲ့နေတော်မူရှာတယ်ဥပစင်တို့မြမဘရင်များစိုးဆန့်စဉ်ကအသက်20လောက်ပေါ့လीအွယ်ကောင်းတော့ကိုနေဝညဝစာပေပရိယတ်တီများကိုအားကျိုးမှန်တဲ့လိလာတင်ကြပြီးတက်မြောက်တယ်ဥပစင်လိုပဲဟောဒီចောင်းတိုက်ကြီးမှာတိုက်အုပ်ဆရာတော်ကလေးဖြစ်နေတယ်အဲ့ဒီအချိန်တုန်းကကျောင်းနိုင်ဆရာတော်ကြီးကတော့ဗတ်ကြီးဝါကြီးပညာကြီးပုဂ္ဂိုလ်တူဦးပေါ့ရွှေမြို့တော်မှာလဲတီဘောမင်းအုပ်ဆိုပြီးတကူးကြီးနေတဲ့အခါကိုတကလေးရဲ့ဒါနဲ့တူတူပြောကြပါစို့ရင်အောင်မင်းသားဆိုသူကလဲဘရင်မြောက်စားတလောက်ဖုံးတကူးလွန်စွာတောက်ပြီးမိမလှလှမြင်နိုင်ကောက်နေတာကိုစင်ခိုးမလေးဆိုတဲ့မင်းသမီးများ
လင်ကြီးနဲ့သားသမီး၃ယောက်ရှိနေတာတော့လင်ကြီးကိုရွှေ၃ပိတ်သာပေးပြီးအဝေးမြို့မှာမြို့တကြီးခန့်တယ်။ကောင်မြောင်ကြီးသိမ့်ပဲ့လိုက်တာပေါ့လေ။အငိမ့်အပြူတော်တို့မင်းသမီးတို့လှလှပပကလေးဆိုမှဖြင့်တခါတည်းလင်ရှိရှိမရှိရှိကောက်တာပဲတဲ့။အရက်ထဲကအပြူချောပြီဆိုရင်လည်းသူပဲယူသဘောလေ။သူ့ရုပ်ကတော့အသားညွညူကြောက်ပေါက်မာနေနဲ့ကုန်းကလည်းသူ့ပါးစပ်မှာအမြဲနေရဲအောင်စားထားတကူယူထားလိုက်တဲ့မယားတွေကလည်းတရားထက်မနေဘူးတဲ့သူနေတဲ့အိမ်ကြီးကအဆောင်နေအများပြားနဲ့မယားတွေများလာလို့အဝေးရကြည့်လိုက်ရင်အိမ်ဝိုင်းကြီးထင်ရတဲ့လေဘယင်ကမြှောက်စားပြီးနောင်တော်ကြီးအရာထားလို့ထင်ရှားနေလေတော့လေဘူးမဲ့အရာရှိတွေမြို့ဝင်တွေကိုတဲပြီးပမာမထားဘူးမခန့်လေးစားလို့တော့လေမမာနာတဟူးဟူးနဲ့အထူးသွေးမြောက်နေပေမဲ့လောကဒဏ်ဆက်ရဟကအပက်လျံအောင်လှဲ့နေတော့ကအမြင့်ရှိရင်အနိုင်ရှိရမယ်ဆိုတဲ့စကားအတိုင်းရနောင်းမင်းသားဟာတတိမာတော့ရာဇဝတ်သိမ့်ပြီးထောင်ကြီးမှာအချုပ်ခံနေရတယ်။ဘရင်မင်းမြတ်ကလည်းရနောင်းမင်းသားကိုမိမိလက်နက်နဲ့မတက်ဘူးလို့ဂရီးသစ္စာရှိခဲ့တဲ့အတွက်ဘရင်အလိုတဲ့တော့မတက်ဘူးပေါ့။မတကာလားထောင်တသက်လွတ်ရမရှိထားမှာပဲ။ဒါပေမဲ့လည်းသူကောင်းစားတော့မထီမဲ့မြင်ပြုတ်ဘူးတဲ့ရန်ညိုးကြောင့်ထောင်ကိုအစိုးရတဲ့မြို့ဝန်ကြီးတစ်ပါးကကတ်ကြေးပြတ်တစ်ခုနဲ့လဲမျိုးကိုထိုးတက်စေတယ်။ပြီးတော့ဘရင်ကတော့ရနောင်မင်းသားဟာသူ့ဟာသူစိတ်ညစ်လို့တက်တည်ပါတယ်လို့တနော်ဦးတင်လိုက်တယ်လေဒီလိုပြောပြီးတော့အနည်းငယ်ရက်ဆိုင်နေတဲ့အတွက်အနီးမှာထိုင်ပြီးတော့ဥကုတလကလည်းဒါဖြင့်ဥပစင်းရဲ့ဒီကူတွေကပစ္စည်းဟာရနောင်မင်းသားနဲ့ဘလို့များဆက်ဆိုင်ပါတယ်လေထို့သောမီတော့တိုက်အုပ်ကူတော်ကလေးကလည်းဆိုင်တော့မဆိုင်လှဘူးပေါ့ဒါပေမဲ့စကားဆိုတာအခြေအမြင့်နဲ့ပလင်ခံရသေးတယ်ပြီးတော့လေတနွေငင်းတစင်ပါဆိုသလိုရနောင်မင်းသားရာဇဝတ်ရောက်တော့သူ့ကိုမိပြီးဖုံးတောင်းနေတဲ့သူ့ဆွေမျိုးတွေကလည်းရာဇဝတ်ရောက်ကုန်မှာကြောက်တာနဲ့ရုတ်ဖြောက်ထွက်ပြေးပြီးဝေးရမှာပုန်းရှုပ်နေကြတယ်။အဲ့ဒါနဲ့ရနောင်မင်းရဲ့နှဝမ်းခွဲတော်တဲ့ညီတော်တယောက်မမောင်အုပ်ဆိုတာလည်းထွက်ပြေးလာပြီးအခုဆရာတော်ကြီးရဲ့ဆရာတော်ကြီးဖုံးနေကြောင်းမို့လေဒီမှာလာပြီးတော့ရုတ်ဖြက်ပုန်းအောင်နေတာတဲ့။အဲ့ဒီမမောင်အုပ်နဲ့ဦးပစင်းတို့ဆရာတော်ကြီးဦးနန္ဒဝန်သားနဲ့ဟာဦးစင်းတို့ကတော့အသက်20အရွယ်အရွယ်လူတွေကိုပူတွဲပူတွဲနဲ့မမောင်အုပ်နဲ့မခွဲဘူးတဲ့။ဆရာတော်ကြီးကလည်းဒုက္ခိတသတ္တဝါတယောက်ကိုခုကိုးဖို့ရောက်လာတော့မထောက်မညာမပြုတ်တော့ဘဲနဲ့ဂယုဏသဘောနဲ့လက်ခံကဲဆယ်ထားပြီးတယ်။မောင်မောင်အုပ်ကိုလူသူလေးပါမတွေ့မြင်နိုင်မယ့်နေရာကိုထားလူတာနဲ့ဆရာတော်ကြီးကလည်းမာလဲတောင်ကြီးကိုသွားပြီးတော့ဝါးချောင်းကလေးနဲ့တောရဆောက်တည်တယ်။တပည့်တပန်းဆိုလို့လည်းတခြားမခေါ်ဘူး။ဥပစင်းတို့ဆရာတော်ကြီးဖြစ်တဲ့ဦးနန္ဒဝန်သားရဲ့မောင်မောင်အုပ်ရဲ့ဒီနှစ်ယောက်ပဲခေါ်တာတဲ့။မနေ့တိုင်းဆရာတော်ကြီးနဲ့ဦးနန္ဒဝန်သားကရွာနီးဆက်ချုပ်မှာဆုံးခံဆုံးဖုံးပြီးသုံးဆောင်ပြီးတဲ့အခါဆုံးကြံကိုကပ်ပြရလုပ်တဲ့မမောင်အုပ်ကစားတော့ရတယ်လေ။ဆရာတော်ကြီးကလည်းမမောင်အုပ်အပြစ်လေးမှဆိုလို့အမျိုးမျိုးဝတ်ကြည်အောင်ခိုင်းတာပဲ။မမောင်အုပ်ကလည်းပိတ်ဖြူဝတ်ပြီးကပ်ပြရကြီးလုံလုံဖြစ်နေတာပေါ့။မုတ်ဆူနာနီမုတ်ဆူတန်ဃာနာနီတန်ဃာဆိုသလိုသူတော်ကောင်းရဟန်းတော်ကြီးအပားမှာနေရတာမမောင်အုပ်လည်းဥပုပ်တရင်မြဲစိတ်ပရိကြီးလည်းမှဆွဲပြီးတော့ကမ္မထမ်းဘာဝနာစီဖြန်းလို့သူတော်ကောင်းတရားတွေပွားများနေတယ်လေ။မနေ့တိုင်းလည်းတောရကျောင်းကလေးပတ်ဝန်းကျင်ရက်မှာတလင်းပြောင်းအောင်အမိုက်တရိုက်လေစံကြောင်းလေးကရည်ရီကိုခက်တောမန်းတောင်မန်းနေချိုးပြီးဖရားညောင်ရီအိုးထိုးရုပ်ကဆူပုံမဆူအာကာသဆူကနေစားလို့တောဆောက်တောင်ဆောက်နဲ့တွေကိုနေ့တိုင်းအမျှပေးဝေခြင်းအမှုကိုလည်းပြုတယ်နေခင်းနေ့လေဒီမှာလဲတောရကျောင်းကလေးနောက်နာကကြောက်ကမ်းမတောင်နေရန်ကြီးအနားမှာထိုင်ပြီးတော့စိတ်ပရိစိတ်လေးရှိတယ်ဒီလိုနဲ့ကြာလာတော့မမောင်အုပ်ကနေ့ဘက်ဒီတင်မဟုတ်ပဲညဘက်ဒီမှာလဲဟိုကြောက်ကမ်းမကြီးနားမှာတငုံငုံထိုင်နေတာများတာနဲ့ဥပစင်းတို့ရဲ့ဆရာတော်ဦးနန္ဒဝန်သားကမမအုပ်ကိုကြည့်ရတာမူမမှန်ဘူးဆိုပြီးသူပါလုပ်တယ်ဆိုတာသိအောင်တနေ့ညဘက်မှာလာတာတဲ့အချိန်ပေါ့လေမနီးမဝေးရခြုံပုတ်တစ်ခုကနေချောင်းမိအကဲခတ်ကြည့်နေတာကိုအဲ့ဒီလိုကြည့်နေလို့မကြခင်ပဲကြောက်ကမ်းမနောက်ခြုံညားကနေချစ်စပွဲမိမ့်မပြိုကလေးတယောက်ထွက်လာတယ်တဲ့လကလေးကလည်းကြည်လင်းနေတော့အင်မတန်ထင်ရှားအောင်မြင်ရတာပေါ့လေမမအုပ်ကတော့အဲ့ဒီမိန်းကလေးထွက်လာတာနဲ့ဝမ်းသာအားရခရီးဥကြုံပြူတာပေါ့ချိန်မကင်မိလက်မကင်မိနဲ့လောကုတ်တွေများပြီးတော့အရင်ကကင်ထားတဲ့စိတ်ပရီးတော့မေပြီးလွတ်ပြစ်လိုက်တာဆိုပဲဥနန္ဒဝန်သားကလည်းမမအုပ်အမူအရာပြက်နေတာဒါကြောင့်ကိုလို့သိတာနဲ့ရှေ့ကိုဘလို့ဖျက်ပြစ်မယ်ဆိုတာကိုဆက်ပြီးတော့လိလာစောင့်ကြည့်နေတာကိုပြီးတော့ဥနန္ဒဝန်သားစိတ်ထဲမှာလည်းဒီတော့ဒီတောင်ကြီးထဲမှာဒီလောက်ယင်ကြီးလှပတဲ့နန်းတွင်းသူသမျှမိမပြိုလေးတယောက်တည်းကဘလို့နီးနေမှရောက်မလာနိုင်ဘူးဧကန်ကတော့ကြက်တစီပဲဖြစ်ဖြစ်ဥစ္စာဆောင်နာနာဘဝပဲဖြစ်ဖြစ်အဲ့လိုဖြစ်မှာပဲလို့တွေးတယ်မမအုပ်တယောက်တော့ဥစ္စာဆောင်နာနာဘဝကြီးလှည့်ပြားသွေးဆောင်ရကိုပါပြီးတော့မုတ်ချဤကံဒုက္ခရောက်တော့မယ်။ငါကြည့်ရှုကဲခတ်ပြီးကဲစေတံကဲစေရအောင်မှာဆိုပြီးစိတ်ကူးရတယ်လေ။ဒါနဲ့ပဲသူတို့ရဲ့အကဲကိုစောင့်ကြည့်ပြီးပြောတဲ့စကားတွေကိုနားထောင်နေတယ်။ဒီလိုနဲ့မမောင်အုပ်ကဝမ်းသာအားရစီးပြီးလို့တော့မိမပြူလေးရလဲစိတ်ဆိုးတယ်လို့နေပေါ့လေ။ဘူမဲမဲနဲ့နှခမ်းကလေးစူပြီးပြောတယ်။မောင်ကြီးရဲ့မ
မောင်ကြီးများတော့ယုံရမှာခက်ခက်ခက်ပဲနမလေးကိုချစ်တယ်ချစ်တယ်နဲ့လာလာညာနေတာပဲထင်ပါတယ်မောင်ကြီးချစ်တယ်ဆိုပြီးနမလေးကိုမိနိုင်တာအံ့ပါရဲ့ဒီအဖြစ်မောင်ကြီးမပေါ်လာတဲ့နေ့များမျှော်လိုက်ရတာလပင်းကိုရှေးလို့တော်ပါပြီမောင်ကြီးပလီတာဒီနောက်ဆိုမယုံတော့ဘူးတာယာကြည်လင်းတဲ့အတန်ကလေးနဲ့မဲ့မဲ့လေးပြောလိုက်တော့မမောင်အုပ်လေလီနီချမ်းကြီးဖွေးလိုက်တဲ့အလားပဲမဟဲတရဲဖြစ်သွားတယ်အကြီးတကြီးစိုးရင်စွာနဲ့မိမပြိုလေးကိုပိတ်ဖက်ယူရပြီးတော့ဘာကြောင့်လဲနမရဲ့ရွှေစိတ်တော်ညူပြီးမောင်ကြီးကိုရန်တွေ့နေပါလားမောင်ကြီးကဘာများလိန်ပြောဘူးလို့လဲတွေ့မယ်မှမကြံသေးဘူးရန်တွေ့ရကအရင်ပဲကဲအမေရှိပါအောင်မောင်ကြီးကဘာများညာမိလို့လဲဒီလိုမမောင်အုပ်ကပြုံးဖြစ်ဖြစ်နဲ့ယူရစွာချော့မိတော့မိမပြိုလေးကလည်းမောင်ကြီးပြောတဲ့စကားကိုစိတ်ထဲရမပါအပြင်းမှန်ညာပြောလို့မောင်ကြီးစကားမောင်ကြီးမေ့နေတာပေါ့အစတော့ကမောင်ကြီးပြောထားတယ်မဟုတ်လားညညာကြရင်ဒီကြောက်ကန်းပါးနားလာပြီးနမလေးနဲ့နေရှိသမျှချစ်တင်းနှီးနှောစကားပြောမယ်ဆိုတာလေဩမောင်ကြီးလာတာပဲမဟုတ်ဘူးလားနမလေးရဲ့ဩတဲ့ဦးလားမင်းညာတညာလုံးနမလေးဖြင့်စောင့်လိုက်ရတာလင်းရောင်ဒီလာမှတညာလုံးစိတ်ပြက်ပြီးပြန်ခဲ့ရတယ်မောင်ကြီးကဘယ်စီသွားပြီးအလေလိုက်တော်မူနေတာလေဒီတော့မမောင်အုပ်ကရေကမောကနဲ့ဩအမလီတညာလေးမလာတာအောင်များကွာဒါကြောင့်စိတ်ကောက်တော်မူနေတာကိုတကယ်ကလာမလို့ပဲညီမလေးရဲ့ဆရာတော်ဖះကနင်းခိုင်းနေတာနဲ့မထွက်လာပဲညှိနှက်သွားတာပေါ့ပြီးတော့တကောင်ကျော်မှထလာမယ်လို့ပြန်တော့လေဆရာတော်ကြီးကချောင်းတန်ပေးပြီးတရေနိုးနေပြန်တော့ကအချိန်မတော်ဘယ်သွားမလို့လဲဘာလဲနဲ့မေးမြန်းစစ်ဆီးပြီးအထိတ်တလန့်ဖြစ်မယ်မထွက်နဲ့တဲ့ဒီလိုတားပြန်တာနဲ့မထွက်ဝင်မယ်လွိုင်းရံနဲ့အောက်နေလိုက်ရတာညီမလေးရဲ့ခုလေစောင့်လိုက်ရတာကြားလာပြီခုမှပဲရောက်လာတော့တယ်နော်အဲ့ဒါမိနေလို့မဟုတ်လားမဟုတ်ပါဘူးကွယ်တပြက်စီးလဲနေရလို့ပါမောင်ကြီးစောစောလေးကလာဖို့ကြံနေတာမမောင်အချစ်ကလေးကိုဘယ်နည်းနဲ့မှမမေ့နိုင်ပါဘူးယုံတော့နော်ဒီလိုနဲ့အချိန်ကုန်တော့မမောင်အုပ်လည်းပြန်လာတာပေါ့ဥနန္ဒဝန်သားကလည်းမမောင်အုပ်တို့အကြောင်းကိုစုံစမ်းမေးမြန်းတော့တယ်မမောင်အုပ်ကလည်းအစားအတော့မဟုတ်ကြောင်းကြွေတယ်ဥနန္ဒဝန်သားကလည်းသူ့မျက်စိနဲ့တက်အံ့မြင်ရကြောင်းတယောက်တစ်ပြန်ဘလူစကားတွေပြောကြောင်းလုံးစိပတ်စီပြန်ပြောတာပေါ့ဒီတော့မမောင်အုပ်လည်းမဘွက်ကွယ်သားတော့ပဲဟုတ်မှန်တဲ့အကြောင်းဝန်ခံရတယ်ဒီတော့မှဥနန္ဒဝန်သားကမမအုံနဲ့မေတ္တာရှိနေတဲ့မင်းကလေးဟာဘယ်အရမှနေလို့ဘသူသားသမီးဖြစ်ကြောင်းသိပါရဲ့လားလို့မေးတော့မမအုပ်ကလည်းမသိတဲ့အတွက်မပြောနိုင်ဘူးလေဒီတော့မှဦးနန္ဒဝန်သားကမမအုပ်ကိုဒီမင်းကလေးမိသည့်အမျိုးနယ်ဖြစ်ကြောင်းစုံစမ်းရန်အကြံပေးတယ်မမအုပ်ကလည်းကောင်းပါပြီလို့အာမခံတာနဲ့နောက်တညကျတော့မမအုပ်ချိန်တဲ့အတိုင်းဦးနန္ဒဝန်သားလည်းလိုက်ပါပြီးတော့အကွယ်ရနေချောင်းပြီးနားထောင်နေရတာပေါ့မင်းမပြိုကလေးကလည်းမမအုပ်ရောက်ပြီးတော့များမကြခင်ဆိုသလိုပဲကမ္ဘာတစ်ခါကထွက်ပေါ်လာတယ်။ခါတိုင်းနီးလို့မမောင်အုပ်နဲ့နှစ်ယောက်ချင်းချစ်တင်းနှီးနှောစကားပြောနေကြတာပေါ့လေ။အဲ့ဒီလိုပြောနေကြတော့မမောင်အုပ်ကဦးနန္ဒဝန်သားစကားရှိတဲ့အတိုင်းမင်းကလေးရဲ့ဇာတိကိုမေးမလို့စကားဆတယ်။ဒါထက်နမရဲ့မမလည်းမောင်နဲ့ချစ်ခင်မေတ္တာရှိလာတာအတော်ကြပြီ။တယောက်နဲ့တယောက်ဒလူကြီးနေလို့ဟာကိစ္စပြီးမဲ့အလုပ်မဟုတ်ဘူးညီမရဲ့။ဒီတော့ညီမကလေးကဘလူမျိုးယူဘယ်ရက်ဌာနအမိနာမနဲ့ဇာတိဘလူဆိုတာအခြေအမြစ်ကိုသိပြရစီ။မမအုပ်ကတလူစမိတော့မိမပြိုလေးရဲ့မျက်နှာကညှိုးငယ်သွားတယ်။အော်မောင်ကြီးကလည်းနမလေးအမိနာမနဲ့နေရဲ့ဇာတိမသိရလို့ပြီးကျင်နေဆိုပါတော့။ပြောတော့ပြောကျင်နေမောင်ကြီးရဲ့။ဒါပေမဲ့မောင်ကြီးမယုံမှစိုးတယ်။ညီမလေးဖြစ်အင်ကအင်မတန်ထူးဆန်းလွန်းလို့ပြောပြတဲ့အခါမောင်ကြီးယုံမှမဟုတ်ဘူး။ဒီလိုကနစ်ကရလေးပြောလိုက်တော့မမအုပ်ကလည်းအလွန်သဘောကျတာပေါ့။ညီမလေးပြောရင်မောင်ကြီးယုံမှပေါ့။ဘယ်မယုံကြည်နိုင်ဘူးလို့ရှိပါမလဲ။ကဲပြောတာပြောပါယုံပါမယ်ထူးဆန်းနေဆိုတာဘာအကြောင်းများလဲကွဒီတော့မင်းမပြူလေးကလည်းထူးလို့ပေါ့မောင်ကြီးရဲ့ဘလူထူးတယ်ဆိုတာပြောတဲ့အခါကျတော့မောင်ကြီးသိမှာပဲဒီလိုမောင်ကြီးရဲ့နမလေးနမေကတီတိမယ်တဲ့ဇာတိကယရနာပူရရွှေအင်းဝမြို့သူပါဒီအရက်ကိုရောက်လာတာတော့နှစ်ပေါင်း350ကျော်ပြီအဲ့ဒါမောင်ကြီးယုံကြည်ရဲ့လားဒီလိုဆိုတော့မမအုပ်လည်းနည်းနည်းစွာစဉ်းစားနေပြီးတော့ညီမတော်ပြောရင်ယုံပါတယ်ဒါပေမဲ့ဒီအရက်ကိုရောက်လာတာနှစ်ပေါင်း350ကျော်ပြီဆိုတော့လူတို့တက်တန်100ကျော်ကလေးရှိတဲ့ဥစ္စာပြီးတော့နှမကလေးကအိုအိုမင်းမင်းကြီးလည်းမဟုတ်ဘူး16နှစ်အရွယ်ချစ်စပွဲပဲတော်တော်တွေးရခက်တာပဲဒါထက်နှမကလူသားစင်စစ်ပဲနော်အဲ့ဒါကြောင့်မောမောင်ကြီးရဲ့ပြောရင်ယုံမှာမဟုတ်ဘူးလို့ညီမကဥစ္စာဆောင်လည်းမဟုတ်ပါဘူးနာနာဘာဝတစီတရေလည်းမဟုတ်ပါဘူးဒေဝစရာနတ်သူစာလို့လည်းမတွေးလိုက်နဲ့နော်လူစင်စစ်ပါမောင်ကြီးလည်းယခုလောက်ပူပူကက်ကက်နေမိမှာတော့သိရောပေါ့ဒါဖြင့်ဒီလောက်အသက်ကြီးပြီးအဖွားကြီးမဖြစ်တာရောဝိဇာတို့သူဦးဦးကဗန္နရအသက်ရက်တီခူးပေးသွားလို့ဆံမဖြူသွားမကြည့်ပဲအဖွားဦးကြီးလိုမအူပဲနဲ့နုနယ်နေတာလား။ဩဒီအချက်ကိုညီမကလေးဖြည်းဖြည်းပြောမလို့ပါပဲမောင်ကြီးရဲ့
မြန်မာမှာဘလို့အကုသူမျိုးနဲ့ဘလို့အကျိုးပေးထူးတဲ့ကုသူမျိုးတွဲဖက်နေတယ်ဆိုတာတော့မတွေးတတ်အောင်ပဲမအိုမနာပဲနဲ့အမြဲပြိုရွယ်နေတာကတော့အကျိုးပေးထူးတယ်ဆိုပါတော့ပြီးတော့ညီမကအစာအာဟာရကိုတိတ်တိတ်ပြီးတဲ့ဝိဇ္ဇာတွေလို့ဘယ်အာဟာရမှမမှုရဲရပဲအမြဲတမ်းအားအင်ပြည့်တင်နေတယ်မကောင်းတဲ့အချက်ကတော့ညီမဟောဒီကြောက်တောင်ကြီးအတွင်းမှာဆင်းရဲကျစ်တယ်ဆိုနေရတယ်အခုထိုင်တဲ့ကြောက်ကမ်းမအနာကိုအလွန်ဆုံးရှေ့တလှန်တိုးလို့တော့မရဘူးဒီနေရာလာတာအလွန်ဆုံးခီးပဲဒီထက်ကိုရှေ့ဆက်သွားလို့မရတာကြောက်တောင်ကြီးအတွင်းကနေဟောဒီအပြင်ကိုလာခဲ့တာကလည်းဘလို့နေရာနေဘလို့ရောက်လာတယ်မသိဘူးစိတ်ကရောက်ချင်တယ်လို့စိတ်ကူးတာနဲ့အလိုလိုရောက်လာတာပဲပြန်ဝင်ရင်လည်းအဲ့ဒီတိုင်းပဲအဲ့ဒီနေရာမျိုးမှာတော့လေကမစိတ်တီတကူရှိတဲ့နတ်များလို့ဩကိုကူကူဘာလို့အမိမတက်နိုင်အောင်ရှိတော့တာပဲဒါပေမဲ့လူတော့လူသားအစ်စ်ပဲလို့ထင်ပါတယ်ညီမကိုနိုင်လောက်တဲ့အတတ်ပညာနဲ့တသက်မြမကဘဝအဆက်ဆက်သွားလို့ရမသွားနိုင်နေလို့ရမနေနိုင်အောင်မတရားချုပ်ချယ်ထားခဲ့တဲ့ရန်သူတဦးရဲ့လက်ချက်ကြောင့်ဒီတောင်ထဲကကြောက်ကူကြီးထဲမှာငရဲခံရတယ်လို့အချုပ်ချယ်ခံပြီးလည်းလမ်းမထူနိုင်အောင်ဖြစ်နေရတာပေါ့။မောင်ကြီးကယ်ဆယ်နိုင်ရင်လေဒုက္ခတဲ့ညီမလေးကိုဖေးကူဆောင်မပြီးလွတ်လပ်တဲ့ဘဝရအောင်ပြုလုပ်ပြီးပါ။ညိုးငယ်တဲ့မျက်နှာနဲ့တနာစရာလေးပြောတော့မမောင်အုပ်ဟာမျက်ရည်များပြင်လဲပြီးသီရိမဲကိုပိုက်ပွေယူရပါတယ်။အခုမောင်ကြီးရှိနေပါပြီ။အားမငယ်ပါနဲ့ညီမရဲ့ညီမအတွက်ဆိုရင်မောင်ကြီးအသက်နဲ့လဲလို့စောင့်ရှောက်ပါမယ်။ဘယ်နည်းဘယ်ပုံကယ်ဆယ်ရမယ်ဆိုတာညွန်ပြလို့ရရင်ညွန်ပြပေါ့။ဒီလိုချော့မော့အားပေးစကားပြောတော့သီရိမဲလည်းအားတက်ခြင်းဖြင့်ပြုံးရွှင်လာပြီးညီမလေးပြောမယ့်စကားကိုမောင်ကြီးသေးသေးချာချာနားထောင်။ညီမလေးကိုနှိပ်စက်သွားတဲ့ရန်သူတော်ကတက္ကရာ888ခုနှစ်ကရတနာပူရအင်းဝါမြို့တော်ကြီးနဲ့တကွာမြန်မာနိုင်ငံတော်ကြီးကိုတိုက်ခိုက်ပြီးကြီးစုသွားတဲ့ပြီးတော့မြတ်စွာဘုရားသာသနာတော်ကိုကျူးလွန်ဆော်ကားတဲ့သူဟန်ဘွားဆိုတဲ့ဘရင်ရဲ့လက်သုံးတော်စောဖဟုံဆိုတဲ့စိတ်ကဲတယောက်ပဲသူကအောင်လန်းပညာနဲ့လောကီပညာအမျိုးမျိုးကိုဒိုးကဲသူဝင်နိုင်တဲ့သူတယောက်ပဲလေအဲ့ဒီစောဖဟုံကညီမလေးကိုမြင်တဲ့နေ့ကစပြီးချစ်ချမ်းဝင်လို့တဲ့စိတ်ဆန္ဒနဲ့မရမကကြံစီပြီးလူကြီးမိဘတွေကိုလည်းအမြဲနာသွင်းဖြောင်းဖြားနေတယ်ညီမလေးတို့ဖခင်ကလည်းဟိုအခါတုန်းကတော့ပစ္စည်းဥစ္စာအလွန်ကျွဲဝတဲ့တိရိဘောကဆိုတဲ့ဘွဲရတဲ့ကျွဲကြီးတူလေသမီးကလေးကိုစောဖဟုံနဲ့လက်ဆက်ရမှာတော်တော်ထိတ်လန့်ပြီးမပေးစားလို့ကြောင့်အတီလွင်မဖွင့်ပြောရဲဘူးစောဖဟုံတို့ကြီးစိုးပြီးတကူပြနေတဲ့အခိုက်ဆိုတော့မကြိုက်တာမလုပ်ဝင်ဘူးလေဒီလိုနဲ့ပဲနေရှိရရှိအချိန်ဆွဲပြီးတော့ဖျားယောင်သွေးဆောင်လာခဲ့ရတယ်နောက်ဆုံးတော့သူဟန်ဘွားကိုမြန်မာလူမျိုးတွေရဲ့နာယကဖြစ်တဲ့မင်းကြီးရန်တော်ကတုတ်တင်ရှင်းလင်းပြီးသူဟန်ဘွားတို့တတိုက်ကိုတိုက်ခိုက်နေနေတော့ရုံးရင်ဆန်ခတ်ပြေးလွှားကြရင်နဲ့စောဖဟုံကမြန်မာလေးကိုဆင်နဲ့တင်ပြီးအတင်းခိုးလာတယ်ပြီးတော့ဟောဒီမာလဲတောင်ကိုရောက်လာပါရောသူနောက်ကအချွေရန်စစ်သားများကလည်းလက်နဲ့ဓာလန်ဆွဲကင်ပြီးကနိုင်စိတ်ဆန်းတောတန်းတောင်စင်တစ်လျှောက်စောင့်ရှောက်ဖို့လိုက်ပါလာကြတယ်။ညီမတို့လည်းဟောဒီမာလဲတောင်ကြောက်ကူကြီးထဲမှာလှောင်ပိုက်ပြီးတိတ်တဆိတ်ချစ်မြတာများဖို့ဖြောင်းဖြားနားချတယ်လေ။ညီမလေးကလည်းစောဖဟုံကိုမျက်မုံချိုးလုံးလို့ဘယ်နည်းနဲ့မှသူ့ကိုမြတ်တာမမျှနိုင်ဘူး။နေရှိသူတွေခုခံပြီးငင်းဆန်နေတော့တာပဲ။စောဖဟုံကလည်းညီမလေးကိုသူ့လက်ခုပ်ထဲရရှိလို့တွန်းလို့တွန်းမှောက်လို့မှောက်သဘောလျောက်ပြုတ်နိုင်ပေမဲ့လေသူ့ရဲ့လောကီစေဝါမနရာအတတ်ပညာတွေဟာအလိုမတူတဲ့မိမနဲ့အတ္တမသူ့သဘောတိုင်းပြုခဲ့လို့ရှိရင်အဲ့ဒီအတက်တွေတခါတည်းကြွေပြောက်ကုန်လိမ့်မယ်။ဒါကြောင့်မို့နိုင်ထက်စီနဲ့မပြုပြရစေနဲ့။ညီမလေးသဘောလျောက်ကြည်သာစွာချစ်မြတ်တာတုံ့ပြန်မှုထုတ်ဖို့တောင်းဆိုရယ်။ညီမလေးကလည်းသူပဲနီးနေမှာငါ့ကိုမတရားပြုချင်နိုင်မှာမဟုတ်ဘူးဆိုပြီးအကြောက်လန့်မရှိဘဲနဲ့အတင့်ရဲပြီးငင်းဆန်နေတာပေါ့။ဒီလိုနဲ့9လ10လလောက်ရှိတော့စောဖဟောင်းဟာကာမဂုဏ်မှန်တက်ပြီးအမျက်ကြီးစွာနဲ့ညီမလေးကိုမုန်းသွားတယ်။အချစ်ကြီးတော့အမျက်ကြီးဆိုသလိုစာတီကုံကိုကိုပြီးသူ့အပေါ်ဆိုးရမလားလို့အမျိုးထားတယ်လေ။ကဘာမပြတ်မချင်းဒီကြောက်ကူတွေကနေမထွက်နိုင်စေသား။အရွယ်နဲ့အစင်းလဲပြည့်ရင်းအိုမေးခြင်းမရှိပဂရိနေစေသား။ကြောက်ကမ်းပါအပြင်ဘက်လက်တလှမ်းများမထွက်နိုင်စေသားလို့ချိန်ဆပြီးတော့နမလေးကိုလည်းမူလတင်ခိုးလာတဲ့ဆင်ကြီးရဲ့ကြောကုန်းပေါ်မှာမှန်စီခေါင်းကြီးတစ်လုံးကိုအဖုံးပိတ်တစိ့အခရာဂါထာအင်းအိုင်အမျိုးမျိုးနဲ့စီရင်ပြီးအဲ့ဒီမှန်စီခေါင်းကြီးထဲမှာဆွဲထည့်တယ်။စီဝါမနေရနဲ့စီရင်ပြီးတဲ့တန်ချေချင်းကြီးတွေနဲ့ခြေရောလက်ပါခတ်ပြီးတော့ခေါင်းကြီးကိုပိတ်လိုက်တယ်လေအဆောင်စစ်သား6ယောက်လောက်ကိုလည်းလက်နဲ့ဓားလှန်ပစိအဲ့ဒါကြီးဆွဲကင်စီပြီးတော့ဆင်ကြီးရဲ့ရှေ့နောက်ဝဲရမှာအမြဲရက်နေပြီးစောင့်စီတယ်တကယ်လို့ညီမကဒီကြောက်ကူတစ်ဖက်ကိုထွက်ပြေးဖို့ကြံစီမိရမယ်ဖြစ်ဖြစ်ရဲတင်းပစိဆွဲကင်တဲ့စစ်သားတွေကမှန်စီခေါင်းကြီးတင်တဲ့ဆင်ကြီးပါညီမနောက်ကိုအေးတကြီးပြေးလိုက်ပြီးတော့ရိုက်နှက်ဖမ်းချုပ်ပြီးနေရက်ကိုပြန်ခေါ်သွားမှာဒါပေမဲ့လည်းညီမလေးလို့ဖို့အေးကလွဲပါတယ်ဂူရဲအယောက်ကြောက်နေရန်ကိုဖောက်ဝင်ပြီးတော့စင်ကြီးဘော်ကမှန်စီခေါင်းကြီးကိုဖွင့်ပြီးရင်စီလက်တိတ်စီးချေချင်းတွေကိုဖြုတ်လိုက်ရင်တော့ညီမလေးသွားကျင်ရအောင်သွားနိုင်ပါလိမ့်မယ်။အဲ့ဒါမောင်ကြီးကဲနိုင်ရင်ဖြင့်လွယ်လွယ်နဲ့နှစ်ခုနီးရဖို့ပဲမောင်ကြီးရဲ့ကဲမယ်မဟုတ်လားညီမလေးကိုချစ်တယ်ဆိုရင်ကဲနော်ညီမလေးတော့မောင်ကြီးနဲ့တွေ့ရတဲ့နေ့ကစပြီး
ကဲဆယ်မဲ့ကျေးဇူးရှင်ကြီးတွေ့ရပြီလို့အောက်မိပြီးတော့အများကြီးအားထားခဲ့တယ်။ဒီလိုငိုမဲ့မဲ့နဲ့ကနွယ်ကရပြောတော့မောင်မောင်အုပ်ဟာထူးဆန်းလှတဲ့အတွက်အံ့ဩစွာနားစိုက်ထောင်ပြီးချစ်ခင်သူလေးရဲ့အကြက်တွေတွေ့ကြုံရတဲ့ဒုက္ခတွေကိုအသက်နဲ့လဲပြီးကယ်ဆယ်မယ်လို့စိတ်ပိုင်းဖြတ်လိုက်ပါတယ်။ဒီလိုကယ်ဆယ်နိုင်တဲ့နည်းလမ်းရှိတဲ့နောက်မှာတော့ဘာကြောက်ဖို့လိုသေးလဲချင်းနမ။နမရဲ့ဒုက္ခကိုမောင်ကြီးအမြန်ကယ်ဆယ်မယ်။ဒါနဲ့နမပြောတဲ့မှန်စီခေါင်းကြီးထဲမှာဆေးလက်ထိတ်နဲ့ခတ်ပြီးထည့်ထားတာ။ဒါပေမဲ့ဒီအခုအပြင်ကိုနမကဘလို့လုံနေနဲ့ရောက်လာတာလဲ။ဒီလိုမေးတဲ့အခါတီတိမယ်လဲပြုံးရယ်ပြီးတော့ဒီလိုလားမောင်ကြီးရဲ့ခုနပြောတဲ့အတိုင်းပဲ။ကျမစိတ်တီတကူရနေသလားတော့မသိဘူး။သူ့ဆေးဝါးအင်းအန်ရဲ့တကူလားတော့မသိဘူးပေါ့နော်။စိတ်ကသွားခြင်းရင်အခောင်းရဲ့အပြင်ကိုအလိုလိုရောက်လာတာပဲ။အော်ဒါပေမဲ့အခောင်းထဲမှာပိတ်လောင်ခံရစား10ရက်လောက်ကတော့ဒီလိုမဖြစ်သေးဘူးပေါ့။အင်မတန်မှကိုမုံပြီးတော့ရေနစ်တဲ့သူတွေလိုတပူပူတအားအားနဲ့ဒုက္ခဝေဒနာခံစားရတယ်။နောက်တော့နည်းနည်းမိကနေလို့လို့အိပ်ပျော်သွားပြီးလက်ထိတ်ချခြင်းနဲ့ချုပ်ချယ်ခြင်းခံနေရတဲ့အခောင်းထဲရကိုယ်ကိုစွန့်ခွာသွားရတယ်လေ။ဒီအခုအစ်စ်ဖြစ်နေတဲ့ခန္ဓာကိုယ်ရဲ့ကိုညီမလေးရဲ့ဝိညာဉ်ကရောက်လာတာပေါ့။ခန္ဓာကိုယ်အဟောင်းမှာတော့မလုံမရှားလူသေးများလို့ငြိမ့်ပြီးတဖြည်းဖြည်းပိန်ချောက်သွားလိုက်တာ။နေပေါင်းအတော်များတော့အယိုးတွေကြီးရှိတော့တယ်။နမလေးကိုလွတ်လွတ်လပ်လပ်သွားလို့ရသွားနေလို့ရနေစေခြင်းရဲ့အဲ့ဒီအကောင်းထဲကအယိုးစုကလက်ဟောင်းတွေကြီးချီနှောင်ပြီးထိတ်ခတ်ထားတဲ့လက်ထိတ်ချီချင်းတွေကိုဖြုတ်ပြီးတော့အယိုးစုတွေကိုလည်းဂူအပြင်ထုတ်ပေးလိုက်ရင်လွတ်မြောက်သွားလိမ့်မယ်လို့ထင်ပါတယ်မောင်ကြီးရဲ့။ဒါဖြင့်နမလေးကတကူကနေနှစ်ကူခွဲသလိုဖြစ်မနေဘူးလား။မှန်ပါတယ်မောင်ကြီးရဲ့။မူလကိုခန္ဓာမှာအချုပ်ချယ်ခံနေရလို့နမရဲ့အခုကိုယ်မှာလည်းအမှုပူပြီးဒုက္ခခံနေရတာပါပဲ။ဒါဖြင့်နမကုခန္ဓာအဟောင်းကိုနမဘာသာထုတ်ယူလို့မရဘူးလားညီမလေးရဲ့မဖြစ်ဘူးလေမောင်ကြီးရဲ့အဆောင်လျှောက်ထားတဲ့အကောင်တွေကညီမတို့အလွန်နိုင်ကြတယ်သူတို့ရဲ့ဓာတ်လှန်ကိုမြင်ပြီးအမဲကြောက်နေရတာညီမပြောတဲ့ဆောဖားဟောင်းရဲ့အဆောင်လျှောက်စစ်သားတွေဆိုလားသူတို့လည်းနှစ်ပေါင်း350ကျော်ပြီပေါ့မင်းတို့ဟာလည်းခက်လိုက်တာနော်သူတို့ကလည်းဘာဖြစ်လို့မသိပဲအသက်ရှင်နေကြတာတော့သူတို့လည်းအသက်မရှိကြတော့ဘူးမောင်ကြီးရဲ့ဒါပေမဲ့လက်နက်ကိုထမ်းပြီးအမြဲတမ်းစောင့်ရှောက်နေတဲ့သူတို့ကိုခန္ဓာအယူစုကြီးတွေကနေရာမပြတ်အထက်ကလိုပဲတည်ရှိပြီးစေဝါပယောဂနဲ့စီမံထားခဲ့တာကိုကြောက်စပွဲအစင်းနဲ့တရေတပတ်တောင်ကြီးတွေဖြစ်လာတယ်။အခုဒီစောင့်ရှောက်နေတော့မယ်မောင်ကြီးရဲ့ညီမနဲ့မောင်ကြီးပြောနေတာတော့သူတို့ကြားချင်းကြားမှာ။ချင်းညီမကဒါလို့ဆိုရင်တည်ပြီးသနာစရာကောင်းပါလား။ကောင်းပါပြီ။ဥပစင်ဦးနန္ဒဝန်သားနဲ့တိုင်ပင်ပြီးအမြန်မကြာခင်ကဲစေပါတော့မယ်ချင်းညီမရဲ့မောင်ကြီးရှိပါပြီ။အားမငယ်နဲ့နော်ဒီလိုပြောတော့တီတိမယ်လေဂျေစုတင်လာတဲ့မျက်နှာနဲ့အာရဝန်တာပဲဂျေစုကြည့်ပါပြီမောင်ကြီးရယ်မောင်ကြီးတို့ဒါအားကြောင့်ညီမလေးကအာကိုပြီးချစ်နေရတာပဲဒီလိုကနဲ့ကရပြောဆိုပြီးတော့ချစ်သူလူစီရိုက်တိုင်းယူရပိုက်ထွေးကစားကြည့်စေမေတ္တာလှည့်နေကြတဲ့အခါဥနနာဝန်တာလည်းမျက်နှာလွှဲပြီးတီတိမယ်ပြောစကားအရာတော့ထူးဆန်းလှစွာသောအကြောင်းအရာများကိုအံ့အားသင့်စွာနားထောင်ခဲ့ရပါတယ်ယခင်ကဥစ္စာဆောင်နာနာဘဝအစိမ့်တည်းရဲ့လို့ထင်ခဲ့မိတာကတော့မိမိကိုမိမိပြန်လှန်ပြီးအပြစ်တင်မိနေပါတော့တယ်ဒီလိုပြောပြီးတိုက်အုပ်ကိုယ်တော်လေးကလည်းအနေငယ်မောရွေလာမသိစကားကိုရက်တန့်နေတော့ကျွန်တော်နဲ့ဥကုသလတို့ဟာနားထောင်ရေးကောင်းတုံးဆုံးခန်းမရောက်မီရက်တန့်နေတာကနားစည်းစိမ်ပြက်လို့တိုက်အုပ်ကိုယ်တော်လေးကိုမြ мян ဆက်ပြောပါစေလို့စိတ်ထဲကဆူတောင်းနေမိပါတယ်ဥကုသလကတော့ကျွန်တော်ထပ်ပို့လို့မယူမရဖြစ်ပြီးယူသိမ့်မနိုင်တော့ပဲပြောပါဥပစင်ရဲ့တကယ်နားထောင်ကောင်းလို့မှဖြတ်ထားတကူနော်ကိုတော်လည်းငရဲကြီးနေပါလိမ့်မယ်ဒီလိုရှိလို့တကြီးပြောနေပြန်တော့တိုက်အုပ်ကိုယ်တော်လေးကပြုံးပြီးတော့ဟာဒီတောထွက်ယဟန်ကြီးကလည်းတဲပြီးလောတကူကျုပ်မောလုံးလို့နားနေတာပြောမှာပေါ့ဒီလိုဆိုပြီးရှေ့ဆက်ရပြောပြတာကဒါနဲ့ပေါ့လေနှစ်ရက်လောက်ရှိတော့ဥနနာဝန်သားနဲ့မမအုပ်တို့လည်းတီတိမယ်ကိုကယ်ဆယ်မယ်လို့တိုင်ပင်ပြီးဆရာတော်ကြီးကျင်းနေတုံတူရင်ပေါက်ပြားလက်နက်ကိရိယာတွေထမ်းပြီးကြောက်ကမကြီးနားကိုလာတယ်တောင်ထဲဝင်စရာအပေါက်ရအောင်လို့တောင်ကမရံကိုတူးဖောက်နေကြတာကိုဒီလိုနဲ့တနေ့တနေ့တူးဖြူလာခဲ့တာနောက်ဆုံးကျတော့လူတယောက်ဝင်သားရောင်အပေါက်တစ်ခုရလာပြီးကြောက်ကူကြီးတဲ့ဝင်စရာလန်းစားပေါ်လာတယ်။ဒါနဲ့နှစ်ယောက်သားဝန်သားအားရနဲ့တီတိမယ်ပြောတဲ့ကူကြီးရောတွေ့ပြီးဆိုပြီးစိတ်အားထက်သန်စွာပဲအတွင်းကိုလှမ်းကြည့်တာပေါ့။အလင်းရောင်ကမရှိပကတိမင်းမောင်နေတဲ့တောင်ကောင်းကြီးကိုမြင်ရတယ်။အတွင်းကနေအေးစိတ်နဲ့လေတွေပတ်ဖြန်းလာတာရှူချက်ရတော့တောင်ကောင်းကြီးကအတော်ကျဲမယ်လို့ခံမှန်းရတယ်လေ။ကျောင်းစီကိုပြန်လာကြပြီးတော့မီးစီမီးတိုင်တွေထွန်းညှိပြီးကူကြီးစီကိုပြန်လာခဲ့ကြတယ်။ကူပေါက်ဟာအရင်ကလိုရိုးရှင်းစွာမရှိလှပဲနဲ့ကြီးစွာသောပင့်ကူအင်ကြီးတစ်ခုကပိတ်ဆို့နေတာကိုတွေ့ရရောဥနန္ဒဝန်သားနဲ့မမောင်အုပ်တို့ကလည်းအံဩချင်းကြီးမကအံဩကြရတာပေါ့ဒါနဲ့မမောင်အုပ်ကလည်းချစ်သူကိုကယ်ဆယ်လိုတဲ့ဇောကြောင့်ရှေလောတကြီးပဲအဲ့ဒီပင့်ကူအင်နဲ့သဘောတမျှကြီးတဲ့ပင့်ကူကြီးကိုပါမီးစီနဲ့ရှို့ပြိုင်လိုက်တယ်ပင့်ကူအင်ကြီးတစ်ခုလုံးမီးဟုံဟုံတောက်ပြီးနေရာကနေပျောက်သွားရောဒီတော့မှနှစ်ယောက်သားမီးစီကြီးတွေကိုဝင့်ကင်ပြီးတော့ဂူအတွင်းကိုဝင်ခဲ့ကြတာပေါ့လေ
ကူကြီးကလည်းကြဲဝန်းအေးမြပြီးစိတ်ဆူထိုင်မှန်းလျက်ရှိတယ်။တခဲနဲ့မှောင်ကြီးကြပြီးဘဲကအလင်းရောင်မှမရဘူး။တစတစနဲ့ရှီတိုးလာခဲ့ကြပြီမယ်။တီရီမယ်ပြောတဲ့မှန်စီခေါင်းစီးနဲ့အဆောင်လျှောက်တွေကိုတွေ့လို့တွေ့လို့ပေါ့။မိစည်းကြီးတွေမြှောက်မြောက်ပြီးတော့ရှာဖွေရင်းနဲ့ရှီတိုးလာ။တီရီမယ်ကိုလည်းအစနာမမြင်ရ။အဲ့ဒီလိုနဲ့ရှာဖွေရင်းနဲ့နေမမအိုးရဲ့ပါဇက်ကနေလည်းတီရီမယ်ကိုအော်ခေါ်နေတာပေါ့။ဒီလိုနဲ့လာလိုက်ကြတာမကြာခင်မဲ့တရှူးရှူးတရှဲရှဲမိသားကြီးတွေကိုကြားလိုက်ရတဲ့လိုက်ရှာနေတော့လည်းဘာမှမမြင်ရဘူးဆိုတယ်။တခါတခါလဲသူတို့အနီးပါးမှာရေခနဲရေခနဲဖြတ်ကူးသွားတယ်။လူလူလူဘာလူလူမသေးခွဲတဲ့တဘာတွေ့ရတယ်။တခါတရံလဲလိုင်းတန်ကြီးနဲ့ရောနှော်ပြီးတတော်တော်ညာတန်ပြီးပြီးအော်မီညင်းညူတဲ့အတန်ကြီးကြားရတယ်။တစ်ချက်ချက်လဲစူးဝါးနဲ့ကျဲတဲ့စင်အော်တန်ကြီးကိုကြားရတယ်တဲ့။အဲ့ဒါကြောင့်ဦးနနဝန်သားနဲ့မမအုပ်တို့ကဒီကူကြီးတဲ့ဖြင့်ဧကန္နတရေတပတ်နာနာဘာဝအဆောင်လျှောက်တွေတောင်းချမ်းနေတာပဲဆိုတာရိပ်မိလာတယ်။တို့လာတဲ့အတွက်သူတို့ရှိကြောင်သတိပေးတာပဲ။တိရိမေကိုကယ်ဆယ်ရင်တော့အကြီးအကျယ်နှောက်ယှက်တော့မှာပါလား။ဒီလိုသတိထားဆင်ခြင်ပြီးမမောင်အုပ်နဲ့ဦးနနဝန်သားတို့ဟာမြတ်စွာဘုရားရဲ့မုခပတ်တော်ဂါရာတော်ကြီးတွေစီတကကွယ်ရွတ်ဖက်လျက်သာအဆက်မပြတ်ရှာဖွေနေကြရတာပေါ့လေ။ညမကြမီမမောင်အုပ်ရဲ့နားထဲမှာတိရိမေရဲ့စကားပြောတဲ့လူလူကြားရလို့နားဆိုင်ထောင်လိုက်မှာပဲ။သူတို့ရှေတိုးတန်တူနောက်ဆုတ်တန်ဆုတ်꿰ပြီးသားတန်သွားလမ်းမမရအောင်ခရီးညွှန်နေတဲ့တီရီမယ်ကိုမနီမဝေးမီးအောင်အလင်းမှာထင်ရှားစွာမြင်ရတယ်ဒီတော့မှမမအုပ်တို့ဟာအားတက်ပြီးတော့ရှေ့ကိုခက်တက်တက်သွားကြတာပေါ့မကြမီပဲဖြူဖြူတန်နေမြင်ရတော့ဦးနန္ဒဝန်သားကဟောဟိုမှာမြင်ရလားတကအုပ်ကြီးအဆောင်လျှောက်တွေဆိုတာထင်ပါရဲ့ဟိုအနောက်ကဖြူဖြူအမြင့်ကြီးကပါလဲအမလီစင်ကြီးကိုတကရဲ့အသားတွေမရှိလို့အယိုးကောင်ကြီးတက်တက်မပြတ်မစည်းတည်နေလိုက်တာမြင်ရလားဟောအပေါ်ကလင်းလင်းလက်လက်နဲ့တဖြက်ဖြက်တောက်ပနေတာမှန်စီခေါင်းကြီးပါလားဟုတ်ပြီဟုတ်ပြီတီရီမယ်ပြောတဲ့အတိုင်းတွေ့နေရပြီတကယ်လဲထူးဆန်းအံ့ဩဖို့ကောင်းတာပါလားတကအုပ်ရဲ့ဦးနန္ဒဝန်သားကဒီလိုပြောရင်မမောင်အုပ်ကလည်းမြင်ရတဲ့ပုံသဏ္ဍာန်များကိုအံ့အားသင့်ပြီးတော့စူးစိုက်ကြည့်မိနေတာပေါ့လက်နဲ့ဓားလှန်ရဲတင်းပစိန်ဆွဲကင်ပြီးတော့ရန်သူလာရင်မညာမတာခုတ်ပိုင်းမဲ့တဲ့တန်အံကြီးခဲပြီးရွယ်နေတဲ့လူရိုးကမထမ်းကောင်ကြီးတွေကလည်းသူတို့ကိုတဲတဲမဲမဲစိုက်ကြည့်နေတဲ့ဟန်ရှိတယ်အင်မတန်ကြောက်စရာကောင်းတဲ့ဒါနဲ့မမောင်အုပ်နဲ့ဦးနနဝန်သားတို့လည်းမှန်စီခေါင်းကြီးရှိတဲ့နေရာကိုရုတ်တရက်မသွားဝင်သေးပဲခိတခဏအကြံဉာဏ်ထုတ်နေကြတယ်။မနီးမဝေးမှရက်နေတဲ့တီရီမယ်ကလည်းမမောင်အုပ်စိတ်ပြက်ပြီးပြန်သွားမှအောင်စိုးရိမ်တယ်လို့ရင်လေးတဖူဖူနဲ့ငိုမဲ့မဲ့နဲ့ပြောတယ်။မောင်ကြီးရေညမလေးကိုတနားရင်နောက်မဆုတ်သွားပါနဲ့နော်ဆက်ဆက်ကြီးကဲခဲ့ပါမောင်ကြီးရဲ့အဆောင်လျှောက်တွေအတွက်တော့မစိုးရိမ်ပါနဲ့မောင်ကြီးညံရှိတယ်လို့စီမံပါ။သူတို့ကအခုနေမောင်ကြီးတို့ရံမမှုနိုင်သေးဘူး။သူတို့ဆရာပေးခဲ့တဲ့အမိန်ကမမရဲ့အယူတွေကိုယူမှဆွဲကင်ထားတဲ့လက်နက်တွေနဲ့ခုကန်နှောက်ရှက်နိုင်မှာသူတို့ကင်ထားတဲ့လက်နက်တွေကိုတင်ထားလိုက်ပြီးမှပြုတ်လုဆရာရှိတာတွေကိုပြုတ်လုရင်စိုးရင်စရာမရှိဘူးမောင်ကြီးရဲ့ဒီလိုပြောတဲ့အတွက်မမအုံနဲ့ဦးနန္ဒဝန်သားတို့လည်းအကြံရပြီးတော့အယူကောင်တွေမှဆွဲကင်ထားတဲ့လက်နက်ဓားလှန်များကိုဖြုတ်ယူပြီးတနေရာမှာစုပုံထားလိုက်ကြတာပေါ့အဲ့ဒီလိုကင်ထားတဲ့လက်နက်တွေဆွဲယူတဲ့အခါအသက်ဝိညာဉ်မရှိတဲ့အယူကောင်တွေကအသက်ရှိတဲ့လူတွေလိုမြဲမြဲကြီးစုပ်ကင်ထားပြီးစားတော့မလို့ဝါတော့မလို့မျက်နှာသားကြီးတွေပြောင်းလဲသွားလိုက်တာအလွန်တရာထိတ်လန့်မှုကောင်းတာပဲတဲ့တော်ယုံတန်ယုံတက်တည်နေတာဆိုရင်အဲ့ဒီအခါတည်းကပွေးချင်းပြီးလန့်တည်လောက်တယ်ဆိုပဲဒါပေမဲ့မမောင်အုပ်ကချစ်သူကိုကယ်ဆယ်ရမယ့်အရေးမို့ကြောက်ရမှန်းလိုက်ရမှန်းကိုမသိဘူးဦးနန္ဒဝန်သားကလည်းမြတ်စွာဘုရားရဲ့တပည့်သားတန်ဃာတော်ဖြစ်တဲ့ပြင်ကျေးဝန်သိက္ခာနဲ့တကွတရားရှင်ပုဂ္ဂိုလ်တူဖြစ်တဲ့အတွက်တရေတပတ်ဆိုတဲ့နန္နာဘဝတွေလောက်ကိုအရေးမပြုတ်ဘူးလေကြောက်ရွံ့တဲ့စိတ်ဆိုလို့လေလုံးဝမရှိဘူးဒါကြောင့်လေအခုလိုရဲရဲရင်ရင်လုံနိုင်ကြတာပေါ့ထို့သို့တိုက်ဥကူတော်ကပြောတဲ့အခါမှာဥကုတလကကြားဖြတ်ပြီးတော့နေပါဦးဥပဇင်ရဲ့သူတို့ကဘာမှမဖြစ်ပဲနဲ့ပြန်လာနိုင်ကြတယ်လားအေးလေပြောတာပေါ့စိုးအောင်နားထောင်ပါဦးကူတော်ရဲ့အဲ့ဒါနဲ့အယိုးကောင်ကမထမ်းရုပ်တွေဆွဲကင်ထားတဲ့လက်နက်တွေကိုသိမ်းယူပြီးတနေရာမှာချထားပြီးတော့ဘေးကနေစီးဝိုင်းနေမြတ်စွာဘုရားအမိန့်တော်နဲ့စီးဝိုင်းကိုဘသူမှကြော်နေမီအတွင်းကလက်နက်တွေကိုမယူနိုင်စေရင်အမိန့်တော်ပြန်ပြီးမှန်စီကောင်းကြီးတင်ထားတဲ့စင်ကမထမ်းကောင်ကြီးနာကတ်ကြတာပေါ့အနားရောက်တော့စင်ကြီးကလည်းအမတန်ကြီးတဲ့အစင်ကြီးဆိုပဲအဆွဲကြီးနှစ်ခုကလည်းရှက်လို့တဲ့နိုင်ရိုးကြီးတွေကလည်းအပြန်ပြန်ပေါင်ရိုးဒူးရိုးတွေကလည်းကြီးမားလိုက်တာလှုပ်တာတော့မရင်းမရန်ခန့်ခိုင်မမာကြီးရှိနေတယ်လေစင်ကြောကုန်းမော်ကမှန်စီခေါင်းကြီးကလည်းကြီးလွန်းနဲ့ကျိုးလွန်းနှစ်ချောင်းနဲ့ဝမ်ပိုက်ကိုဆင့်ပတ်ပြီးခေါင်းကိုတွဲချီထားတော့မမအုပ်ကလည်းခေါင်းကြီးကိုဖွင့်မှုအတော်ကိုခဲရင်းနေတာပေါ့ဘယ်နဲ့တော့ဥပစင်ရဲ့ခေါင်းကြီးကိုဖွင့်ဖို့ရဘလို့ကြံမလဲ။စင်ကြီးကလည်းအင်မတန်မြင့်တော့လှမ်းဆွဲလို့လည်းရမှာမဟုတ်ဘူး။စင်ရဲ့ကိုဘော်ကိုတွေ့တက်ရမှာကလည်းမတော်တဆအယိုးတွေပြုတ်ကြလို့ရှိရင်မလှမပနဲ့အကြံမမြောက်ခင်တေးရလိမ့်မယ်။ဘလို့ကြံရမလဲဥပစင်ရဲ့။ဒ
ီလိုအကြံပေးရန်ပူဇော်တော့လေဦးနန္ဒဝန်တာဟာငကူကခက်ရဲရဲမှုစင်ကြီးနာတိုးပြီးတော့စင်းရဲ့ဝမ်းပိုက်မှာတိုင်းချီထားတဲ့ကြိုးတစ်ခုကိုဆွဲကင်ကြည့်လိုက်ပါတယ်။အမြင်ကတော့ခိုင်မာတဲ့ကြိုးကြီးပဲထင်ရပေမဲ့ကင်လိုက်တာနဲ့တစ်ချက်သေးပြာမှုန်ကလေးများကင်ရတယ်လို့တခါတည်းကြွေကြသွားပါတယ်။နှစ်ပေါင်းများစွာကတစ်ဆေးတရွတ်နဲ့လှုပ်ပြီးခိုင်ကန့်သေးတဲ့အောင်လုပ်ထားတဲ့ဆွေးမြေနေတဲ့ပစ္စည်းမဟုတ်ပါလား။ဦးနန္ဒဝန်တာလည်းစင်ရိုးတွေကိုတခါကင်လှုပ်ကြည့်တော့ကြောက်သားကြောက်တိုင်များလို့ခိုင်မာနေတာတွေ့ရတာနဲ့ပဲ။ကဲဒီတခါတော့ငါအချစ်ကလေးကိုနှစ်ပေါင်းများစွာဒုက္ခပေးပြီးနှိပ်စက်နေတဲ့လက်ထိတ်နဲ့ချီနှင်းတခါတည်းနင်းချိုးလိုက်မယ်ကျိုးလေရော့ဟဲ့။ဒီလိုကျိန်းဝါပြီးတခါတည်းဆွဲဖြက်ချိုးဖဲ့လိုက်တယ်။ခုကာလအချင်းသမားများခက်တဲ့တန်လိုက်ထိတ်မျိုးမဟုတ်ဘူး။စေးနဲ့စီရင်ထားတဲ့တစ်သားလက်ဖွဲ့ဖြစ်တာမျိုးရုတ်တရက်ချိုးလို့ရတာပဲ။အဲ့ဒီလိုလက်ထိတ်ခြေချင်းတွေလည်းချိုးလိုက်ရောကြောက်ကူကြီးတစ်ခုလုံးဟာကြောက်စရာကောင်းတဲ့အတန်နဲ့ကြီးနဲ့អော်လိုက်ကြတာစူညံသွားတော့တာပဲ။ပြီးတော့အဆောင်ဖြစ်တဲ့အယိုးစုကောင်တွေကလည်းအခေါင်းကြီးဘက်ကိုဆက်ခနဲလှည့်လာပြီးလက်ကားရခြေကားရအန်သွားကြီးတွေကိုကြိတ်ပြီးတော့မောင်မောင်အုပ်နဲ့ဦးနန္ဒဝန်သားကိုအစိမ့်လိုက်ဝါးစားတော့မလို့ကြည့်နေကြတယ်။စင်ကမထန်းကောင်ကြီးကလည်းရှေ့ကလိုအငြိမ်မနေတော့ပဲတက်လှုပ်လှုပ်တရှာရှာအဆွဲကြီးတွန်းကွားကွားနဲ့ထိုးတက်ချင်နင်းတက်ချင်နဲ့အလားပဲခြောက်ခြားတုန်လှုပ်လာတယ်။စင်ပေါ်ရောက်နေတဲ့မောင်မောင်အုပ်ကလည်းအယိုးတွေကိုကြပြားကြပြားထုတ်ယူနေရင်းနဲ့စင်ကြီးလှုပ်ရှားနေတော့လိမ့်ကြမှကြောက်တယ်။ပုတ်ကက်ပိန်လိန်နေရတာပေါ့။ဦးနန္ဒဝန်သားကလည်းဂါထာအမျိုးမျိုးကိုအုံခံပြီးရွတ်ဖတ်ရင်းနဲ့တကားအုပ်ကြီးဘာမှမကြောက်နဲ့ကို့အလုပ်သားကိုတွင်းတွင်းကြဲကြဲလို့ခတ်တုတ်တုတ်သတိနဲ့ဆင်းခဲ့ပြီးတော့ဒီလိုပြောတာနဲ့ပဲမမောင်အုပ်လည်းခတ်တုတ်တုတ်ယူပြီးတော့လှုပ်ရှားနေတဲ့ဆင်ကြီးကနေတွေ့ကပ်ပြီးဆင်းလာခဲ့တာအောက်ရောက်ပါရောတီရီမဲလည်းဝန်သားအားရနဲ့အနားကပ်လာပြီးမြ мян ပြေးပါမောင်ကြီးရဲ့ဘူတွေကမလို့တမျှစိတ်မချရသေးဘူးဟောပြေးလာနေကြပြီအယိုးတွေကိုလူမလို့မောင်ကြီးလက်ထဲမထားပါနဲ့ဘုံကြီးဖះကိုပေးလိုက်ပါဘုန်းကြီးဖះကိုသူတို့အတော်ပဲကြောက်လန့်ကြတယ်။ဒီလိုကြပြကြရစိုးရင်ကြီးစွာပြောတဲ့အတွက်မမောင်အုပ်လက်ထဲကအယိုးတို့ကိုဦးနန္ဒဝန်သားလက်ပေးလိုက်ပြီးတော့နှစ်ယောက်သားမိစည်းကြီးတွေကင်ရင်နဲ့အလင်းရောင်ရှိတဲ့ဂူဝကိုပြေးလာကြတယ်။နောက်ကအယိုးစုကောင်တွေလိုက်လာကြတာကလည်းမနှဲမနှောပါပဲ။ဂူကြီးကလည်းကြဲတော့ပြေးနေပြီမဲ့တော်တော်နဲ့မရောက်နိုင်ဘူးဖြစ်နေတယ်။ကမထန်းကောင်တွေကလည်းမှီလူမှီလူနဲ့တခါခါနောက်ကျန်နေတဲ့မမောင်အုပ်ကိုဆွဲထားကြလို့ဦးနန္ဒဝန်သားကမရမကပြန်ဆွဲခေါ်လာရတယ်။စင်အယိုးကောင်ကြီးကလည်းစူးစူးညံ့ညံ့အော်တန်ပေးပြီးတော့အတင်းပြေးလိုက်လာတယ်။ပြီးတော့မမောင်အုပ်နဲ့ဦးနန္ဒဝန်သားတို့ပြေးတဲ့ရှေ့ကလည်းသကောလောက်ရှိတဲ့မျက်နှာကြီးတွေကအဆွဲကြီးအငေါ်သွားနဲ့။သွားတဲ့နေရာရှေ့နောက်ဝဲရမှာအမြဲကာစီးနေတော့တာပဲတဲ့။ဒါနဲ့ပဲနောက်ဆုံးကြတော့ဦးနန္ဒဝန်သားလည်းအယိုးတို့ကိုလက်တစ်ဖက်ကဆွဲမမောင်အုပ်ကိုလက်တစ်ဖက်ကတွဲပြီးတော့အတင်းပြေးခဲ့ရတော့ဂူဘကိုရောက်တဲ့အခါကြောက်စရာကောင်းတဲ့မျက်နှာကြီးတွေဟာအမွှေးစုပ်ဖွားကောင်ကြီးတွေဖြစ်ပြီးရှိကနေစီးပြီးတော့မျက်နှာထားကြီးနဲ့လက်ဖန်ပြီးဆွဲရမ်းပြီးပြောတယ်။ဘုန်းကြီးလက်ထဲကအထုပ်ကိုအပြင်ယူမသွားပါနဲ့။ဒီလိုခန့်ခန့်ကြီးပဲတားတာကိုဒီတော့ဦးနန္ဒဝန်သားကလည်းလွတ်ခန့်ဒီမှာဒီကောင်ကြီးဘာလာရှုပ်ရပြန်တယ်လဲဆိုပြီးတိမ်ဝင်ပတိနဲ့အကောင်ကြီးကိုရမ်းလိုက်တော့ချက်ချင်းပဲပျောက်သွားတယ်။တောက်ခနဲ့အတန်နဲ့ကြီးနဲ့တောက်ခေါက်ပြီးဘုန်းကြီးတင်ကန်းကြောင့်အရှုံးပေးလိုက်ရတယ်လို့ပြောတဲ့ညီကိုကြားရတယ်။ဒါနဲ့ဦးနန္ဒဝန်သားလည်းလွှားကနေကူအပြင်ကိုကြော်ထွက်လိုက်ရောနောက်ကပါလာတဲ့မမောင်အုပ်ကမျက်နှာအကြီးကြီးတွေနဲ့စုပ်ဖွားကောင်တွေကတပြုံတစ်ခေါင်းကြီးဝိုင်းဆွဲထားတော့ဖုံးကြီးအားနဲ့မနိုင်ပဲဂူဝါကမမောင်အုပ်ကိုအထဲရအကောင်တွေကဆွဲဂူပြင်ကဦးနန္ဒဝန်သားကအယိုးတို့ကြီးကိုခြေနဲ့ဖိနေတာပြီးကြံတဲ့လက်နှစ်ဖက်နဲ့ပြန်ဆွဲအဲ့လိုအားနဲ့များဆမ်းပြီးလွန်ဆွဲတယ်လို့ဆွဲနေကြတာပေါ့နောက်ဆုံးတော့လေမျက်နှာအကြီးကြီးတွေနဲ့အကောင်တွေကမမောင်အုပ်ကိုဆွဲယုံနေမကဘူးအချို့ကတော့ဘိုက်ကိုသူတို့ရဲ့ထက်လှစွာသောလက်သေးကြီးတွေနဲ့ကုတ်ဖြဲဆွဲထုတ်ပြီးဝမ်းနဲ့ရဥသေးနှလုံးတွေကိုစားနေကြတယ်တချို့ကလည်းအသားတွေကိုဖယ်စားလက်ချီတွေကိုကြွကြွပအောင်ဝါလိုဝါနဲ့မကြမီမမောင်အုပ်လည်းဆွဲရင်းငွေရင်းနဲ့အသက်ပြောက်သွားရှာတာပေါ့ဒီတော့ဦးနန္ဒဝန်သားလည်းမမောင်အုပ်အတွက်ကိုလက်လျှော့လိုက်ရပြီးသူ့စီမှာအယိုးတို့ကြီးပဲအဖက်တင်ကြံရဲတော့တာမမောင်အုပ်အတွက်ကြိုးစားရကြူမနဲ့တော့တနာဝန်းနေစွာနဲ့ပဲထွက်ခွာလာရတယ်နောက်တော့မှလက်ထဲကတီတိမဲရဲ့အယိုးတွေကိုလည်းဂူကြီးနဲ့လွတ်ရအရက်တစ်ခုမှမြေကိုရက်ပြီးတော့ဖုံးအောင်မြှုပ်နှံခဲ့တယ်ပြီးတော့မှအဲ့ဒီအနီးနားမှာမတ်တက်ရက်ပြီးကဲဒါကမှတည်ပြီမယ်လေလွတ်ရသွားပြီတော့ငါကတော့တင်တို့ကိုကူညီအကျိုးဆောင်ရပြီမယ်အောင်မြင်ကန်ဒီမှာကန်နေတဲ့တကအုပ်ဟာနာနာဘဝကောင်ကြီးရဲ့လက်ကိုပါရရှာပြီရောက်ရဘဝကနေအမျှရပါစေတကအုပ်ကြီးအမျှထို့ကဲ့သို့ပဲရဟန်းပင်ဖြစ်လင်ကစားအတူနေတဲ့မိတ်ဆွေဖြစ်တဲ့အတွက်မမောင်အုပ်ကိုတနာလှတာမူဝမ်းနည်းစွာဖြစ်နေစဉ်တည်ပြီမယ်လေဦးနန္ဒဝန်သားအနီးကိုရောက်လာပြီဖုံဖုံဘေးရဖုံဖုံဘေးရရဲ့ကျေးဇူးတော်ကြီးလှပါတယ်မောင်ကြီးအတွက်လည်းယူကျုံမရအောင်ရှိပါတော့တယ်ဖေဟာတပည့်တော်မှလည်းမောင်ကြီးနဲ့ဖုံဖုံတို့ကယ်ဆယ်တဲ့အတွက်လွတ်လပ်ရဘဝကိုရပါပြီမောင်ကြီးအတွက်သာဝမ်းနည်းစရာကောင်းလာပါတယ်တ
တပည့်တော်မအနေနဲ့မောင်ကြီးဘယ်ဘဝရောက်နေတယ်ဆိုတာစုံစမ်းပြီးတော့မနာရန်လိုက်ရှာပါတော့မယ်ဒီလိုပြောလာတဲ့အတွက်ဥနန္ဒဝန္တကလည်းအဲ့တကမှနင်းရဲ့တကဟာဘဝတဘာပြောင်းသွားပြီနင်းလိုက်ရှာလို့ဖြစ်နိုင်မှာမလားနင်းလိုလူသားမဆိုတာနဲ့နှစ်စကြာတွေတော်မှတကူးရှိမှမြင်ရတာဒီလိုဆိုတော့တည်ရမယ်လေဖုန်းတော်ကြီးဖေဟာတပည့်တော်မလည်းလူမဟုတ်မှန်အခုလွတ်လပ်တဲ့ဘဝရောက်မှသိရပါတယ်တပည့်တော်မဟာတည်ရမယ်ဘဝနဲ့တည်ဆုံးနေခဲ့တာနှစ်ပေါင်း300ကျော်ပါပြီရန်သူရဲ့ကျင်စာကြောင့်ဒီတောင်ထဲကနေမထွက်နိုင်ပဲတပည့်တော်မရဲ့ဝိညာဉ်ကလေးဟာချုပ်ချယ်ခံနေရတယ်တဝဲဝဲတက်လေလေနဲ့ဘေးမှထွက်ပြီးမတွေ့နိုင်ပဲနေခဲ့ရတယ်ဖုန်းဖုန်းနဲ့မောင်ကြီးတို့သာမကယ်ရင်ဘေးကဘာကြမှဒီဘုတ်ကကြွက်ရမယ်မသိဘူးဒါကြောင့်အခုနေခါမှာမောင်ကြီးဝိညာဉ်တွေ့ရာကိုလိုက်ရှာပြီးတော့မောင်ကြီးနဲ့နီနီနနာမှာတပည့်တော်မလည်းဝိညာဉ်တွေ့ပါတော့မယ်ဖုန်းဖုန်းကဲပြောနေကြရောမယ်သွားပြီဖုန်းဖုန်းကြီးဒီလိုဆိုပြီးတော့ဥနန္ဒဝန္တကိုဝှချပြီးတီရိမယ်လေးပျောက်ွယ်သွားတယ်။ဒီတော့မှဥနန္ဒဝန္တဟာလည်းတီရိမယ်နဲ့မမောင်အုပ်တို့အတွက်ဝမ်းနဲ့ပတ်လက်ဖြစ်ပြီးနေရရှာရတယ်။မမောင်အုပ်ရဲ့အလောင်းကိုကောင်းစွာဖုတ်ကြီးသင်းကြွရမယ်ကိစ္စလည်းရှိသေးတော့ဆရာတော်ကြီးကိုအလင်းမြန်ပြန်ပြီးအကျိုးကြောင်းနေအလုံးစုံလျှောက်တင်တယ်။ဆရာတော်ကြီးကလည်းမမောင်အုပ်အတွက်ကိုတော်တော်ယူကျုံးမရဖြစ်ရရှာတယ်။ဒါနဲ့မမောင်အုပ်အလောင်းကိုကောင်းမွန်စွာမြုပ်နှံသင်းကြွခြင်းပြုလိုက်တယ်တဲ့တကားရဲ့။ဒီလိုစကားအဆုံးသက်လိုက်တော့ကျွန်တော်ကလည်းဝမ်းနည်းသောအတန်ကြီးနဲ့ပဲဖြစ်မှဖြစ်ရလေဥပစင်ရယ်သူတို့အကြောင်းကဒါနဲ့ကိစ္စပြီးရောလားဟိုမျက်နှာအကြီးကြီးတွေနဲ့တရေတစီတွေကရောနောက်ဘလို့ဖြစ်ကြသေးတယ်လေဖေရဒီတော့တိုက်အုပ်ကိုတော်လေးကဆက်ပြီးတော့အဲ့ဒီထဲကအခေါင်းကြီးနဲ့ပရလောကသားတွေရဲ့အဖြစ်ကဒလို့ကွဲတကားရဲ့မမအုပ်တည်ဆုံးပြီးတဲ့နောက်ကြောက်ကူတွေကတစီတရေတွေဟာအလွန်တရာကိုတောင်းချမ်းနေတယ်နေ့မရှောင်ညမရှောင်ကြောက်မက်ဖွယ်ကောင်းတဲ့အတန်ဆိုးကြီးတွေနဲ့အမျိုးမျိုးခြောက်လန့်တဲ့အပြင်ညနေနေဝင်ကြီးတရော့အချိန်တွေမှာလဲဥနန္ဒဝန္တကအမှတ်တမဲ့တော်တန်းကလေးတွေအနာကိုအမှိုက်တိုက်လှဲပြီးနေတဲ့အခါမျိုးမှာအင်ငယ်လေးတစ်မျှကြီးများတဲ့ခေါင်းပြက်ကြီးတွေတောင်ကောင်းထဲကနေလိမ့်လိမ့်ပြီးထွက်လာလိုက်တာမျက်လုံးကြီးတွေကသခေါလောက်ရှိတယ်ပုံစံအမျိုးစုံနဲ့ခြောက်ပြနေတော့ပြီးတော့ဥနန္ဒဝန္တကလည်းအညိုးကြီးညှိုးနေတော့တာပဲတဲ့အဲ့ဒါနဲ့ဆရာတော်ကြီးကလည်းဥနန္ဒဝန္တအတွက်စိုးရိမ်တာတကြောင်ကမ္မထမ်းထိုင်လို့မှကောင်းကောင်းအာရုံမရနာနာဘဝတွေကနှောက်ရက်ခြောက်လန့်တဲ့အတန်ကစူညံတော့လေဒီတစီတရေတွေလည်းအကျွတ်တရားမှရပါစေတော့ဆိုပြီးဂူဝနာကိုဆရာတော်ကြီးကိုတိုင်နေ့စဉ်သွားသွားပြီးအမျှပေးဝေတယ်။ဟဲ့နာနာဘဝတွေညီတို့ကိုအဆောင်လျှောက်ထားခဲ့ပေမယ့်အခုညီတို့ဝတ်တရားကုန်ပြီဒီဘဝကလွတ်ကြခြင်းရင်တော့ငါစီလာကြ။ငါရဲ့အမျှမေတ္တာများကိုခံယူကြ။ဆရာတော်ကြီးလည်းအဲ့ဒီလိုမေတ္တာရက်ခံပြီးနောက်ပိုင်းမှာကမ္မထံတရားတော်ကြီးကိုထိုနေရာမှာပဲနေ့စဉ်နဲ့အမျှရုပ်ဖက်တရစေခြင်းပြုတယ်။အဲ့ဒီလိုနေလာခဲ့ရင်လည်းအချောက်လက်နေဟာလည်းတနည်းတခြားငြိမ်သက်လာပြီးတော့နောက်ဆုံးမှာတော့ဆရာတော်ကြီးခါတိုင်းလိုပဲဂူဝလာပြီးပြိမျက်တာတွေပို့ပြီးရွတ်ဖက်နေတဲ့အချိန်မှာမျက်နှာအကြီးကြီးတွေနဲ့နောက်ပြီးတော့အမွှေးဆုပ်ဖွာတရေကြီးတွေရောသကောပမာကြီးစွာတဲ့မျက်လုံးတွေနဲ့တရေတွေရောတကူလုံးကိုထင်ပြပြီးဆရာတော်ကြီးရှေ့မှာဒူးထောက်ရှိခိုးကြတယ်ဆရာတော်ဖေဟာဆရာတော်ရဲ့ကျေးဇူးကြောင့်ကျွန်တော်မျိုးတို့ဟာအကျွတ်တရားရပါပြီဒီဘဝကကျွတ်ချိန်ရောက်တာမို့ဆရာတော်ရဲ့ရှေ့မောက်ကိုကတော့ရန်ရောက်လာရခြင်းဖြစ်ပါတယ်တပည့်တော်တို့ရဲ့အဆွေတွေလည်းကျွတ်ကုန်ကြပါပြီဖေဟာဒီလိုပြောပြီးတော့ရှေ့ရခင်ကအဆွေကြီးတွေပြည်နေတဲ့ပါဇက်ကြီးတွေဟာရခင်လိုအဆွေပြူပြူကြီးတွေမရှိတော့ဘဲတဖုံးမဲကြီးများသာရှိကြောင်းတွားတွေဖြစ်ပြတဲ့ကွယ်ဒီတော့ဆရာတော်ကြီးကလည်းဝန်တာအားရနဲ့အေးအေးငါတပည့်များချမ်းသာကြစေကောင်းရဘဝရောက်ကြပါစေဒီလိုပြောတော့နာနာဘဝကောင်းနေဟာတပည့်တော်များလည်းဒီအရက်မှမနေဘဲကြုံကြရဘဝကိုတွားရပါတော့မယ်တောင်ကောင်းတဲ့အခောင်းကြီးကိုလည်းအရှင်ဖေရအသုံးပြုလို့ရပြုဖို့လူတန်းခဲ့ပါတယ်ဒီလိုပြောပြီးတော့တခါတည်းပြောက်ွယ်သွားကြရောတဲ့အဲ့ဒီတည်းကအစပြုပြီးတော့ဂူကြီးကလည်းတိတ်ဆိတ်ငြိမ်သက်သွားပြီးရန်ရှာ၆လန့်ချင်းကိုခံနေရရှာတဲ့ဥနန္ဒဝန္တလည်းတခါတည်းလွတ်လပ်အေးချမ်းသွားတော့တယ်အဲ့လိုဖြစ်ပျက်ပြီးတဲ့နောက်ဆရာတော်ကြီးကဝါကျွတ်တာနဲ့တောရကျောင်းကနေမတရာကျောင်းကိုပြောင်းလာတော့ကအဲ့ဒီအခောင်းကြီးနဲ့တကွာဆင်ရိုးဆင်ဆွယ်ကြီးတွေအဆောင်တွေရဲ့အယိုးကောင်ကမ္မထမ်းကောင်တွေပါယူလာပြီးအခုမြင်ရတဲ့ဂူကြီးထဲမှာကမ္မထမ်းရှုစရာဆက်ဆက်ပြင်ဆင်ထားတာပဲအဲ့ဒီဆရာတော်ကြီးလည်းတတ်တော်80ကျော်မှပြန်လွန်တော်မူတယ်ဆရာတော်ကြီးပြန်လွန်တော်မူတုန်းကအလှပဆုံးဖြစ်တဲ့အဲ့ဒီမှန်စီခေါင်းတလားကြီးနဲ့ဆရာတော်ကြီးအလောင်းကိုထည့်ပြီးဖုံးကြီးပြန်ကိစ္စပြီးတော့ဒီကူထဲမှာပြန်သိမ်းထားခဲ့တယ်ရည်ရွယ်ချက်ကတော့ဒီចောင်းတိုက်ကចောင်းနိုင်ဖုံးကြီးအဆက်ဆက်ပြန်လွန်တော်မူတဲ့အခါမှာအသုံးပြုဖို့ပဲအခုလေဥနန္ဒဝန္တဟာဆရာတော်ကြီးပြန်လွန်တော်မူပြီးတဲ့ကတိုက်အုပ်ဖုံးကြီးဘဝကနေចောင်းနိုင်ဖုံးကြီးအဖြစ်ရောက်တာနှစ်ပေါင်း40ကျော်လာပြီဒီကူတော်ကြီးပြန်တော်မူတဲ့အခါလေအသုံးပြရအောင်မယ်အခုဆရာတော်ကြီးပြန်လုံမူလို့ကျုပ်ကတိုက်အုပ်ဖြစ်တဲ့အတိုင်းဆရာတော်ကြီးနေရာကိုတက်ရပြီးတဲ့အခါအနှိမ့်ဆသဘောအတိုင်းပြန်လုံတော်မူပဲဆိုရင်ဒီမှန်စီခေါင်းကြီးကိုပဲအသုံးပြရအောင်ပါပဲ
Dilo pyo do chang chano le shi ni paw mya swa ga lyo wet thu san swa pyu lut tha ga de thu man si khaung ji ko mya swa myin lo sei shi da mo u pinya ta mi a kae ku do aei man si khaung ji de ko de bae do chi pa ya si ta sei kamathan chao ku de jwa ba do dilo pyo do u kutala ga le chano ni du pu sa pyan ma de da ne be tai o ku do gali ga kae la ja la ja သောသောဆိုပြီးတော့ရှေ့ကသွားတာမို့ကျွန်တော်နဲ့ဥကုတလာတို့လည်းနောက်ကနေထက်ကြမကွာလိုက်ပါသွားကြပါတယ်။တိုက်အုပ်ကူတော်ကလေးဟာတော်တွဲကြီးတစ်ချောင်းဂူတကားကိုဖွင့်ပြီးတော့ကျွန်တော်တို့နဲ့အတူအတွင်းကိုဝင်ခဲ့ရင်ရခင်ပြောထားတဲ့အတိုင်းပဲအကောင်အထည်မပြတ်ဆက်ဆက်ထားသောဆင်းကောင်ကြီးနဲ့လူရုပ်ကမ္မထမ်းကောင်များကိုတွေ့ရပြီးတဲ့အခါရွှေသလုံးပေါ်မှာတင်ထားတဲ့အယောင်တလက်လက်ထွက်နေတဲ့မှန်စီရွှေချကောင်ကြီးကိုလည်းတွေ့မြင်ရပါတယ်။ကျွန်တော်လည်းအနည်းကိုသေချာကပ်ပြီးကင်တွယ်ကြည့်ရှုတဲ့အခါအလုံးမဲ့ထူထဲလှပတည်တတ်တဲ့အကောင်ကြီးဖြစ်ပြီးအတွင်းဘက်မှာနှီးရဲတဲ့ဟင်းတာပလာစီများတုပ်လို့အကွက်အကွက်ချထားတဲ့အင်းခွက်တွေဟာလည်းလေးမျက်နှာပြည့်နှက်နေပါတယ်။အပြင်ကတော့တစ်စေးတယိုးကင်ပြီးအလောင်းတလက်လက်ဖြစ်တဲ့မှန်စီရွှေချထားတာမို့ရှေးစနစ်ကြကြလှပခိုင်ခက်စွာပြုတ်လုထားတဲ့လက်ရာတွေကိုအံဩစွာချီးမွမ်းကြည့်ရှုနေမိပါတော့တယ်။ထို့အကောင်ကြီးရဲ့ထူးဆန်းတဲ့ရာဇဝင်ကိုလည်းစာတင်ရန်ကောင်းတဲ့အဖြစ်ပြက်အကြောင်းတည်းရဲ့အဖြစ်သတ်မှတ်ပြီးစည်ရင်းတွင်းလိုက်ပါတယ်။ရှိနေပေါင်း5-600ကပြုတ်လုထားတဲ့ပစ္စည်းပင်ဖြစ်လင်ကစားမပြတ်မစည်းတည်ရှိနေတာကိုတွေ့မြင်ရခြင်းနဲ့များစွာပင်နှစ်သက်ဝမ်းမြောက်ခြင်းဖြစ်ပြီးတော့အနာကတော့မခွာနိုင်ပဲကြည့်ရှုမြင်မိတာမို့အချိန်မီမျှရှိတာကိုတော့သတိမရဖြစ်ရပါတယ်။အပြင်ကကျောင်းသားကလေးတစ်ယောက်ကတိုက်အုပ်ကိုတော်ကိုညနေတရားဟောခြင်းရောက်ပြီးဟုလာခေါ်မှပဲသတိရကြပြီးတော့ဂူရင်းကနေထွက်လာကြပါတယ်။ဇေယက်ပေါ်ရောက်လို့ဥပညာသမီးကဥပုပ်တယ်များအားသီလစေ၍သီလတရားများကိုရှည်လျားစွာဟောနေတော်လဲကျွန်တော်ကတော့တရားတော်ထဲမှာစိတ်မဝင်စားနိုင်ပဲနဲ့မှန်စီခေါင်းကြီးရဲ့အကြောင်းကိုသာတွေးတော်ပြီးဝိညာဉ်သူတိရိမေနဲ့မမောင်အုပ်တို့ရဲ့အကြောင်းကိုလည်းပြန်ပြောင်းတွေးတော်သနာလိုနေမိပါတော့တယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့မှန်စီခေါင်းကြီးပရာလောကဝတ္ထုဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။